Bodam Puzeni, Dhamma Puzeni, Angam Puzeni, Jana Tomado Vitenzli. Tomado Gitenzli Mahamuni Tumshiva Kabalo Katwe Kruna Lajin Kombo Toshimpia Ko Jesu Myatile Oji Nyule Uzo Ni Te Sagbia Chipi Tamya Pyayare Mati Mye Jinsin Yejin Rama Hote Show Nanapa Kuriti Shijabo Benja Pyata Uzo Taito Tamatia Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli Tamatia Nisima Ten Antain De Chinchan Myapia Devita Tanga Tadatia Myapu Chebo Leya Mipama Uzo Daito Yadana Tiyamyano Dugotela Tiyamyano Dotepnya Tangamyano Osa Chwema Tobo Wamiva Oshe Grega Uzo Yoji Gongweya Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli Tiyamyano Dugotela Tiyamyano Dotepnya Tangamyano Osa Chwema Tobo Wamiva Oshe Grega Uzo Yoji Gongweya Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli Bodam Puzeni Dhamma Puzeni Tangam Puzeni Jana Tomado Gitenzli
ဒီနေ့က1382ခုနှစ်မှာ1383ခုသို့ကူးပြောမဲ့မဟာသင်းဉာဏ်တော်အကျဉ်းလေးဖြစ်ပါတယ်။ဆရာတော်ဘုရားကြီးဓမ္မသီလများခံယူဆောက်တည်ကြဖို့ဖြစ်ပါတယ်။ဆရာတော်ဘုရားကြီးဤသီလကိုသမာဓိကိုပညာကိုတို့ကိုအာယုံပြု၍ယုံကြည်လန်လို့သက်ဆုံးမူ၍ဒီကိုကြောကြပါစို့။ကာယကံဝစီကံမနောကံသဗ္ဗဒေါသခါသိနောအပြီးတို့ကိုရောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်တရားရည်နာတရားရည်နာသံဃာရည်နာအပြေခါပေးပါပြောင်းနေ၍အင်းကြီးနာမနန္ဒိပါကိုပြင်လာတော့အပိလွယ်ကူသောအကျင့်တို့ဖြင့်ကျင့်နိုင်ပြီးနိုင်ကြသောအပါဘုရားရှင်ဤအားတော်ဖြစ်အမင်းတော်အရှင်များဖြစ်ကြပါစေ။သာမဏေသရဏိနာပါတိတေနာတာအချင်းဟာသံဃာနာတေတာအချင်းဟာသမ္မာယဝေဒံဥပ္ပောသထတိလဥပ္ပောသထတိလသမ္မာယာသာမိလောကံကတဝါနိလန္ဒေကနိလန္ဒေဒုတိယံပိအာမန္တေတိသရေနာသရှင်နာပံပမတေတာအရှင်ဟာသမ္မာယဝေဒံဥပ္ပောသထတိလသမ္မာယာသာမိလောကံကတဝါနိလန္ဒေကနိလန္ဒေတတိယံပိအာမန္တေတိသရေနာသအရှင်ဟာသမ္မာယဝေဒံဥပ္ပောသတိလသမ္မာယာသာမိလောကံကတဝါနိလန္ဒေကနိလန္ဒေအာဘိဝါရှိယနမောတတ္တဗုဒ္ဓသောအရဟသောသမ္မာသမ္ဗုဒ္ဓတ္တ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 ဘုဒ္ဓံရဏံခိပါမိဓမ္မံရဏံခိပါမိသံဃံရဏံခိပါမိဘုဒ္ဓံရဏံခိသာမိဓမ္မံရဏံခိသာမိသံဃံရဏံခိသာမိဒုတိယံပိဘုဒ္ဓံရဏံခိပါမိဒုတိယံပိဓမ္မံရဏံခိပါမိဒုတိယံပိသံဃံရဏံခိပါမိဒုတိယံပိဘုဒ္ဓံရဏံခိသာမိဒုတိယံပိဓမ္မံရဏံခိသာမိဒုတိယံပိသံဃံရဏံခိသာမိတတိယံပိဘုဒ္ဓံရဏံခိသာမိတတိယံပိဓမ္မံရဏံခိသာမိတတိယံပိသံဃံရဏံခိသာမိတတိယံပိဘုဒ္ဓံရဏံခိသာမိတတိယံပိဓမ္မံရဏံခိသာမိတတိယံပိသံဃံရဏံခိသာမိသေခရဏဓမ္မမာပရိပုဏ္ဏအာမဘိဝါရှိမေယအာနာတိဖာထာဝိရမဏိတေခာသံသမာရိယာမိဘာနာတိဝါဒဝေရမိတေခာသံသမာရိယာမိအာထေနာဌာနာဝိရမဏိတေခာသံသမာရိယာမိအာထေနာဌာနာဝေရမဏိတေခာသံသမာရိယာမိအာသမပရိယာဝေရမဏိတေခာသံသမာရိယာမိအာသမပရိယာဝေရမဏိတေခာသံသမာရိယာမိဘုရားဝါဒဝေရမဏိတေခာသံသမာရိယာမိဘုရားဝါဒဝေရမဏိတေခာသံသမာရိယာမိသုရာမိရေယမိသပမာဒဌာနာဝေရမဏိတေ
สินังคารุขังคัตวาธรรมะมาทินาพัมบาทิตาอามาปฏิบัติရှင်ဗျာဘုရားပါပါဘုရားဆရာလည်းပါပါတယ်ဗျာဒီဝါလည်းပါတယ်ပါတည်နေတဲ့ပြည်လို့ပါလားအနေနဲ့ရကော ဘုံရွာကဘာလို့လာတာတို့ဘုံကြည့်ကြည့်လို့ပါဗျာမုံရွာရဲ့ဘူးနေတဲ့မုံရွာရဲ့ဒီလေးဖြစ်ကုန်ကြပုံရလာလေးရလာရှိမုံရွာကြီးတဲ့ဟင်သူတို့မုံရွာကနေကျင့်တော့မရဘူးလားရပါပါတယ်ဗျာဒုစီလာပြီးလှုပ်ချုပ်ဟင်သူလာကြလို့ကြီးညိုလုံးလို့ပါဗျာဟုတ်ပါကြီးရလောက်ခါဗျာတော်ရဲဖိတ်မလားနေမလားတို့တော်ရဲလာပုံတော်ရဲကြမှာပူဆိုးလူတွေတော့ငါဒီတော့မရှုပ်ပါဘူးကြာတော်ရောင်မှရှုပ်ပါဗျာဒီကအားရှိအောင်လို့ဟုတ်ကလားဗျာတပါးရဲ့အားရမှာပြီ။အော်မမုံရွာကနေအားဖြည့်တော့မရဘူးလားဗျာ။ဒီလာဖြည့်ရသလား။အားနေလို့မုံရွာအားနေလို့ဘုရားဒုဘုရားဘာသာကပေမာပါတဲ့သူလာတာပဲ။တူဝါနဲ့ပြောရင်တော့သရာတရားဘက်ကပြောရင်တော့လူဓာတဲ့တော်ပူနေပြီနော်လူဓာတဲ့တော်ပူနေပြီဒုဗုဒ္ဓဘာသာတိတို့တို့ကတစ်ဖက်ပြီးကြီးတို့သာလို့တော့တရားနဲ့ပညာကတွဲမရတာလေတို့ပညာပဲချနေတယ်အဲ့ဒီတရားနဲ့ပညာသာလို့ကြတော့ရှင်ဘောရှင်ပဲလွှမ်းမိုးပေါ်လွှမ်းမိုးပဲသူကဘူရီဘူဆိုတော့တပည့်မှမဟုတ်တာသူ့မိငါနာမခံဘူးငါမိသူနာမခံဘူးဥပက္ခလည်းသမာဓိနဲ့ဝရိယကဒီတိုင်းနော်သူကလည်းရှင်ဘောရှင်ပဲလွှမ်းမိုးပေါ်လွှမ်းမိုးပဲတတိကတော့ကြားကသွားမှာကိုငါပါလေဟုတ်နော်အဲ့တော့သူစိတ်နဲ့ပြောလို့ရှိရင်တော့တတိကအလေကြောင်းကနေပြီးတော့ပုံထုတ်နေရတာမင်းပြီးသွားမှာဒီဘက်ကလေဝဲဘက်ကသမာဓိနဲ့ဝရိယဘုံနဦးဥကဲပြီးတော့ဒီဘက်ကတတ်ရမှာဘုံလေရဘက်ကလည်းတရားနဲ့ပညာသူတို့နဦးဥကဲပြီးသိကြောင်းတဲ့ရမှာဟုတ်နော်သိကြောင်းတဲ့ရမှာတို့ပါတော့အဝိဇ္ဇာနိုင်ငံကနေဝိဇ္ဇာနိုင်ငံထူတော်ဖို့ရအတွက်သိညာမှာဘူးဟုတ်လားအဲဒီမှာတရားနဲ့ပညာကဘူရီသာနဲ့ပညာဓမ္မသူကဘူရီတရားမင်းပညာကမနာခံပညာမင်းကိုလည်းတရားကနာခံလိမ့်မယ်ထင်တယ်ခံမှုတို့တရားအားကြီးနေပညာနောက်ဆုံးနေရမှာပညာအားကြီးသူများကြတော့တရားနောက်ဆုံးနေတယ်နော်သူကလည်းဘုဒ္ဓဟုတ်ကဲ့တရားရဲ့တာဝန်ကယုံဖို့သူ့တာဝန်ကောင်းတာမကောင်းတာသူကသတ်ဆုဖို့မလိုဘူးလေသူ့တာဝန်ကယုံဖို့တာဝန်ဟုတ်နော်သူကယုံမှာယုံတာဝန်တစ်ခုပဲသူရှိတာလေသူကယုံပြီးတာပဲလေကောင်းတာဆိုတာတော့တစ်ဖက်လုပ်ပြီးသူကယုံဖို့ပဲလေအဲ့ဒါတရားလို့ပညာကမဟုတ်ဘူးသူကသတ်ဆုတာဘယ်လိုလဲဘယ်နဲ့လဲအဲ့တော့သတ်ဆုတော့ပညာကဘယ်တော့မှယုံဟုတ်ဗျာပညာကယုံလေးယုံထားမရှိဟုတ်ဗျာသတ်ဆုနေတာလည်းသူကအချိန်ကုန်လို့တရားကတော့ပြည့်ယုံထားတယ်ဘုံပေါ်ပါမလားဟုတ်နော်တရားနဲ့ပညာတဲ့ဘုံပေါ်ပါမလားတဲ့ဘူးဗျာမတဲ့တော့ဘူးတို့မုံရွာတွေကဘာလို့တစ်ဖက်ကောင်းနေတရားပဲရှိတာပညာတူရဲလို့လားမတူရဲဘယ်တော့တော့ပါလို့ပြရကျိုးစားရမှာပါပါလေဗျာကျိုးစားရမှာပါအော်မဘယ်တော့တော့လာမှာတော့အဲ့တော့တရားနဲ့ပညာတဲ့ခြင်းလည်းတတိပဲလေတ
မာရီနဲ့ဝရိယလည်းဒီတိုင်းပဲဒီတမာရီကသူကအေးဖို့ငြိမ်ဖို့လုပ်ပါလေဝရိယကမဟုတ်ဘူးအပူပေးနောက်ပါဟင်ကိုကအေးပြီးတာပဲဒီကမဟုတ်ဘူးအေးတဲ့ဒဲကရှိတာကိုဖွင့်နှောက်ကြည့်ပါဝရိယဟုတ်နော်ဝရိယကပူပေးပြီးဖွင့်နှောက်ကြည့်မှဖြစ်ပြနေရင်ဝရိယတို့ရတာဟုတ်ဟင်တမာရီကဖြစ်ပြတဲ့ပူတဲ့ကိုဒီအောင်လုပ်ပေးရတာဟုတ်ဒီနေတဲ့ဖြစ်ပြတဲ့ကဟာကိုမြင်ကျင်တော့ဝရိယကသူ့ကိုမွေနောက်ကြည့်ရမှာဟုတ်အဲ့တော့မွေနောက်ကြည့်လိုက်ကြတော့ဟိုအေးသမားကအမွေခံဘူးတမာရီကသူကအေးရမှာဘူးသူ့တောင်ကအေးဖို့လုပ်တာဘူးငြိမ်ဖို့လုပ်တာဘူးအဲ့တော့ဝရိယအမွေတော့မခံဘူးဟုတ်ကြအမွေနောက်သမားကလည်းသူကဒီတဲ့မွေနောက်ကြည့်လို့ဟိုရုံးရင်းဆံကဖြစ်မှဖြစ်ပြနေလို့ရမှာမဟုတ်ဘူးလားအဲ့တော့သူကလည်းယုံကြည်သံဃာဖြစ်အောင်လုပ်တာဟုတ်ကြဟိုတမာရီဒီအငြိမ်မခံဘူးကဲဘုံဘောပါမလားကဲပါမလားတမာရီလွန်တော့ဆွတ်တတ်ပြီဝရိယလွန်တော့ပြန်တတ်ပြီနဲ့ကြည့်ပါလားနော်ဟိုဘက်ကလည်းတရားလွန်တော့ကွန့်တတ်ပြီဟင်ညာလွန်တော့တွန့်တတ်ပြီဆိုတော့ဟုတ်ကြပညာလုံးတဲ့ပုဂ္ဂိုလ်ကြတော့လည်းစားဖို့နေတာလည်းတွန့်ဆောက်တယ်ဘယ်တော့မှထားတော့ဟင်တရားလုံးတဲ့ပုဂ္ဂိုလ်ကြတော့လည်းဒီလိုလေးဟိုလိုလေးလည်းတော်တော်ကွန်တာပဲဟုတ်ဗျာကွန်များတယ်ဟုတ်ဗျာဒီဘက်ကသမာဓိနဲ့ဝရိယကလည်းအဲ့တိုင်းပဲဟိုကသမာဓိလိုရင်ဆုံးပြီးဆုံးနေအားတယ်ဆိုတာဘာမှပြီးပြီးနေမမြင်တော့တာပြောတာနော်ဟုတ်နော်အေးလုံးတော့လည်းပြီးပြီးနေရှိဘူးအပူလုံးတော့လည်းခန္ဓာဖြစ်နေတယ်မရှိဘူးပြန်တော့မှာပေါ့သူတို့ကြားလေတတိဝင်ရမှာပဲနော်ဟင်သူတို့ကြားတတိဝင်ရမှာနော်တရားနဲ့ပညာကြားလေတတိဝင်ရမှာအဲ့တော့ဘုံတော်တွေကဘယ်တော့ဝင်မှာတော့ဟင်ဘယ်တော့ဝင်နေမှာဟင်ဘယ်တော့မှလူတိုင်းတော့ဒါဖြင့်လူဝင်မရှိတာပေါ့ဗျာစိတ်ဝင်မှမပါသေးပဲနဲ့ခင်ဗျာလူဝင်ရွေးနေဦးပါတရားနဲ့ပညာကခြေကနပိတ်သမာဓိနဲ့ဝရိယကနောက်တူအားနပိတ်ကာလာတော့ဒီဘိမှဒီရောက်တယ်လို့ပဲတို့ဒီကဘိတစ်ဖက်ပေါက်ပြီးနေမောင်းနေတာရှိတယ်ဘိတစ်ဖက်ကောင်းလာတစ်ဖက်ပေါက်လာတစ်ဖက်ပေါက်နေမောင်းလာညီပဲပြီးတော့ဟုတ်နော်ဘုံတော်မှာရှိတဲ့တန်ဃာတွေတတိလုံးမှာရှိတဲ့တန်ဃာတွေဒီကြောင်းနဲ့ဟောဒီကြောင်းဟောဟုတ်နော်တို့တော့တို့ကနားထောင်နေတယ်ကိုယ်တည်းတည်းအိမ်ဆောင်ဟုတ်နော်တို့ဘာသာကကိုယ်ွယ်ယူဘုပြုသူတောင်းဘာသာမဟုတ်ပါဘူးကိုယ်လည်းတရားဖြစ်အောင်ဟုတ်ကြဖြစ်နေမှာမလားဘုံရွာတွေကိုကိုယ်တိုင်ဖျားဘူသာပါမယ်ကြီးတဲ့တို့လေဒီဖျားတော့ဘုရားကြီးရေးထားတာရှိတာပဲတို့ဒီခန္ဓာပြည့်စုံဝိပဿနာရှိရမှာပေါ့ပထမခန္ဓာပြည့်စုံမမြင်ရင်တော့သမာဓိထူတော်တော့တို့သမထထူတော်နဲ့သမာဓိထူတော်နဲ့တူတူပါပဲသမာဓိထူတော်လို့သမာဓိကျင့်ပြီးဆိုမှခန္ဓာပြည့်စုံကြည့်ရတော့ဝိပဿနာတရားမှာပေါ့နော်ဝိပဿနာတရားမှာပေါ့အဲဒီတို့သမာဓိဉာဏ်ချင်းသာမှဝိပဿနာဉာဏ်ကရှိလို့ရဝိပဿနာဉာဏ်အားကောင်းမှမဉာဏ်ကိုဉာဏ်ကပေါ်ရသုံးသိသမာဓိဉာဏ်မပါပဲနဲ့ဝိပဿနာဉာဏ်မတက်နိုင်ဝိပဿနာဉာဏ်မရည်တံပဲနဲ့မဉာဏ်ကိုဉာဏ်မပွင့်နိုင်ဘူးအဲ့ဒီမဉာဏ်ကိုဉာဏ်ပွင့်လို့ကိုယ်တိုင်နိဗ္ဗာန်ကိုမျက်စိအောက်မြင်တာအဲ့ဒါကိုမျက်မှောက်ပြုတယ်လို့ပြောတာကိုမျက်စိအောက်ဉာဏ်မျက်စိအောက်ကိုမြင်ရတာပြောတာနော်အဲ့ဒီနိဗ္ဗာန်ဉာဏ်မျက်စိအောက်မြင်တဲ့ပုဂ္ဂိုလ်ဟာသူ့မှာသစ္စာလေးပါးသိတဲ့အတွက်ဘောဓိပဲအဲ့ဒီဘောဓိကိုပဲဘုရားလို့ပြောတာသစ္စာလေးပါးထိုးထွင်းသိတာဘုရားမဟုတ်ဘူးလားဘုရားပဲအဲ့ဒါကိုလေဒီဆရာတော်ဘုရားကြီးရပါတော့ကိုကဘုရားကိုတရားနဲ့ကိုကတန်ခါဖြစ်ထိုက်သွားပြီ
တို့တရဏဂုံဒီခန္ဓာအိမ်မှာမြဲသွားရင်တို့ကဘုရားရဲ့ကိဝေယအကြောင်းတော်ရုံမဖြစ်နိုင်ဘူးဖြစ်နိုင်ပါလေဗျာဓမ္မတိကောမထိုင်နိုင်ဘူးလားထိုင်နိုင်ပါလေဗျာအာဃအကြောင်းဆောင်ကောမှန်ပါပါဗျာဖြစ်ပါတာပဲတရဏဂုံမြဲသွားရင်တို့မှလို့ဒုက္ခနာထဲမှာရှိသွားတာမှန်ပါပါနော်တမဖြစ်ပါတာပဲတို့ဘုရားဘာသာကကဲဒလို့ကျင်းရမှာအသေးကြကိုယ်တိုင်ဘုရားဖြစ်အောင်တဲ့လေတော့ဖြစ်မှာတော့ဒါတော့မရအောင်ပါသူတို့ဘယ်ရင်တော့ကျင်းရမှာပါဘုရားကျင်းနေပြီဘုရားလို့တစ်ခါမှကြောက်ဘူးဗျာဟင်ကျင်းနေပြီဘုရားကျင်းရမှာပါဘုရားကျင်းနေပါကျင်းနေပါဟုတ်ကလားဟင်တို့ကျင်းတော့ဘောရမသူပါအဲ့ဒီဘုရားကြတော့တမ္မာတံဘုဒ္ဓကိုခေါ်ဟုတ်ဗျာတမ္မာကုဒ္ဒတာငါမဖောက်မပြန်ဘုဒ္ဓကသိဆရာမရှိဘဲနဲ့သိတာလေတမ္မာတံဘုဒ္ဓနော်ပိစိကဘုဒ္ဓကြတော့တို့ပါတော့သူကဆရာလည်းမရှာဘူးနော်တပည့်လည်းမမွေးဘူးသူ့ဟာသူခန္ဓာဖြစ်တယ်သူကြိုက်တဲ့နည်းနဲ့ရှူရင်းမှတ်တတ်နဲ့ပြီးသွားတို့တော့ပြီးတာကတော့မဖောက်မပြန်ပြီးတဲ့အတွက်တန်တော့ပါပေါ့တန်ဗုဒ္ဓပေါ့တန်မာမပါဘူးဘာဖြစ်လို့တန်မာမပါလို့ဆိုတော့ရှိလုံးကပါရမီဖြည့်လုံးကဘုရားစုရဲ့ဩဝါဒခံတာကိုဟင်ကိုယ်တိုင်ဟုတ်ဘူးလေဘုသူတာကသူရှိပြီးသားမဟုတ်ဘူးလားရှိပါပါဟင်ဘုသူတာရှိပြီးသားကိုဟင်တို့တော့အထုတ်တဲ့နေရာတော့ဆရာနီးကြမရှိဘူးပေါ့ကိုယ်တိုင်ထိုးထွင်းပြီးတဲ့အတွက်တန်ဗုဒ္ဓဟုတ်ဗျာမှန်ပါပါတို့တာဝကကြီးကတော့ဗုဒ္ဓလို့သုံးပါတယ်နော်ဟိုလေဝေယံတို့လေယာယံတို့ပတ္တိတို့လေဗုဒ္ဓလို့သုံးပါတယ်မှန်ပါပါတဲ့ဟိုနာမလည်းမပါတော့ဘူးတန်လည်းပါတော့ဘူးလေဆရာပြမှပြရတာမို့ဆရာသင်ပြီးမှပြရတာမို့ဗုဒ္ဓဟင်တာဝကကလေကိုယ်တိုင်ဟိုထိုးထွင်းပြီးတာမျိုးမှမဟုတ်ပဲဆရာကရှိရပြမှနောက်ကလာပြီးထိုးထွင်းပြီးရတာဒါမို့ဗုဒ္ဓဖြစ်ရမှာဟင်အဲ့တော့တို့ခရာစုပံဖို့ကြတော့တော်ခရင်ပါပြီးညာအင်မတိအင်မတန်ထက်ထားတော့လေးသိချင်းတဲ့ကဘာသူပြင်တယ်နော်တို့သင်ချီကိုသူတို့စားရဲပြောတဲ့အတိုင်းဆိုရင်တစ်နောက်ကိုသုံးညာပေါင်း140ထိုးရပါတယ်တစ်နောက်ကိုသုံးညာပေါင်း140ထိုးတာအဲ့ဒါသင်ချီလို့ဆိုပါတယ်တစ်တစ်ခုကိုကဘာတစ်ခုဖြစ်လိုက်ပြက်လိုက်ပြောတာနော်မှန်ပါပါကဘာတစ်ခုပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်နေတဲ့ဟာသင်ချီကိုတစ်နောက်ကိုသုံးညာ140ထိုးရပါတယ်အဲ့ဒါမျိုး၄ချိန်နော်လေးသိချင်းမဟုတ်ဘူးလားအဲ့ဒီတော့မှကဘာသူပေးပြီအဲ့ဒါညံအင်မတိအင်မတန်ဖြတ်လွန်းလာဘုရားဖြစ်ဖို့ဒုဖေကြီးဒီပင်ကရာနဲ့ကြုံတဲ့အချိန်သူသာလျင်ပဋိသင်္မိတာပတ္တယဟန္တာဖြစ်နေအဲ့ဒီဗုဒ္ဓဖြစ်နေပေါ့လေသမ္မာသမ္ဗုဒ္ဓဘုရားဗုဒ္ဓဗုဒ္ဓဖြစ်နေဝိညာဉ်တပဆိုရင်ဒီပင်ကရာဘုရားကတို့30လုံးရှိတဲ့ခါတာတစ်ခုဟောပါနော်တို့ခါတာဒီလိုရှိရင်တစ်ပိုက်ကိုရှင်းလုံးစီရပါတယ်၄ပိုက်ကိုတစ်ပုတ်ကိုခေါ်ပါတယ်နော်ဟုတ်နော်အဲ့ဒီ၄ပိုက်32လုံးဒီပင်ကရာဟောမဲ့တရားကို24လုံးမပြည့်ဘူးပဋိသင်္မိတာပတ္တယဟနာဖြစ်ရမှာညံဘလောက်ခဲ့နေတယ်တို့လူချင်းမို့လူသေးလားမလိုပါဘူးတို့လူချင်းမို့လူနားထောင်ရုံနဲ့နားထောင်ရုံတော့30လုံးကြည့်အောင်မဟုတ်ဘူး24လုံးနော်အဲ့ဒါကြီးကဘုရားစုပန်တော့၄သိန်းချင်းကဘာသိန်းချင်းယူပါတယ်တပည့်ခံမှုကြတော့24လုံးမပြည့်ဘူးချင်းနဲ့ဟင်တပည့်ချင်းနဲ့သွားမယ်ဆို24လုံးမပြည့်ဘူးဘုရားဖြစ်မဲ့ပုဂ္ဂိုလ်သမ္မာသမ္ဗုဒ္ဓဖြစ်ခြင်းတော့လေးသိခြင်းတဲ့ကဘာသိညာအဲ့တော့ဉာဏ်ချက်ထားပါရာတောင်းတော့တို့မုံဝါရီဆိုတော့ဘယ်လောက်ကြောင်လို့လဲ
ဘုရားဖုတ်ပါမရဘူး32သိန်းချီတော့ကိုရှိလိမ့်မယ်ထင်တာ7သိန်းချီတို့16သိန်းချီတို့ကျော်လိုက်မှထင်တာပဲဟင်32သိန်းချီတော့ကိုပဲလို့ချမ်းတော့ပါမလားဟင်ဟုတ်ပါရဲ့ရပါမလား32သိန်းချီဟင်အဲ့လိုညာကောင်းပါနော်သာဝကဘောဓိစုကသူများတွေ့ပြီးသားကိုပြောလို့ပေါ့တို့တော်ပြောရင်တော့ရှေ့ကမိုးရှာသမားတွေ့တဲ့မှုချင်းဘယ်နာမှာกว่าဆိုတော့နောက်လူကနှုတ်ယူပဲတော်ပြောမှာပေါ့တို့တော်ကတော့မှုချင်းရှိတာကိုဟုတ်ကြအဲ့တော့ရှေ့ကတွေ့တဲ့ပုဂ္ဂိုလ်ကနေတော့ဘယ်မှာမှုချင်းกว่าဆိုရင်ဟင်လွယ်လေးသွားယူမှာပေါ့ရှာဖို့မှမလိုပဲနော်ရှာဖို့လူသေးလားသူပြောတာလေးသွားနှုတ်လိုက်ရုံပဲတာဝကစုကအဲ့ဒါမျိုးဟုတ်နော်အဲ့ဒီတာဝကစုမှာလည်းပဲတို့ဒီနေ့ဒီချိန်မှာပဋိတိတာဝကစုနဲ့ဝင်နိုင်ပြီအဲ့ဒီပဋိတိတာဝကစုဝင်ဖို့ရရှိသေးလို့လေဟောဒီသာသနာထားခဲ့နော်ဟုတ်နော်တို့ကြောင်းတဘောကြီးကသိန်းနာလို့တောင်းတန်းလို့ဝင်တယ်ဘုရားတွေမှာသာဝက20ချက်မဟုတ်ဘူးလို့ဆိုတယ်နော်ဥမမတိဘုရားကဘုရားနဲ့အတူတူနေတော့ဒါပထမသာဝကမဟုတ်လားအဲ့ဒီသာဝကကနောက်ထပ်မွေးတဲ့တပည့်ကျတော့ဒုတိယသာဝကမဟုတ်ဘူးလားအဲ့ဒါပြီးရင်သာသနာပြောက်တို့ကိုတော့ကြည့်ရှိရင်ရှိဘူးဟုတ်နော်ဘာဖြစ်လို့သူကတသိန်းတန်းတော့ဝင်လာရှိသမျှဝင်နေရကိုသူအကုန်လုံးစောင့်ချွတ်တယ်တို့ဘေကယာတန်းယာတန်းတော်ထုံးလို့တရားတိတိနေတယ်ဆိုရင်အတ္တသမာဆိုလို့20ရာခိုင်နှုန်းလျှော့ပြရရတယ်ဖြစ်တယ်80ပဲနေရတယ်ဟင်ဘုရားကွာတရားတိတိနေတော့သူပြောတဲ့အနတ္တပဲမှာလဲအမေခံရမှာဆိုလို့20ရာခိုင်နှုန်းလျှော့ရရတယ်80တန်တော့ဟင်20ခုနှစ်ကတော့လူပဲတော်လို့ဟုတ်ပြီလေဟင်20ခုနှစ်ကဘာလို့တော့ရနေအောင်မပဲဟုတ်ပြီဘယ်တော့နေတာတော့ဒီလေတာတော့ပါဒီတာတော့ဟုတ်လားဗျတော်လို့ပြဟုတ်ကြဟင်တော်လို့ပြ6နှစ်ကကျင်းရတော့35လို့45ကျန်တော့ဒါတော့သက်ရှိတဲ့အရူပဘုံတို့အတင်္ကျသဘုံတို့ရောက်နေတဲ့ပုဂ္ဂိုလ်မိနိုင်မှုတွေမရရောက်နေတဲ့ပုဂ္ဂိုလ်တွေပေါ့မိနိုင်ပါဘူးမိနိုင်ဘူးပေါ့အဲ့ဒီတော့ဘုံတော်ဒီဘယ်ရောက်နေလဲသိဘယ်ရောက်နေလို့ဘုရားမမရထောင်းရင်အခုထီရှိနေရင်ဒါဘုရားမမီလိုက်လို့ပဲနေရမှာပေါ့မှန်ပါပါဗျာမိရင်ဒါလေးကျွတ်မှာမဟုတ်ဘူးလားကျွတ်ပါပါဗျာအဲ့ဒီတော့ဘယ်ရောက်နေကြမသိပါဘူးဗျာဟင်မသိပါဘူးဗျာဟင်အထက်လားအောက်လားမေးရမှာပဲဟုတ်ကလားအထက်တော့သိမထင်ပါဘူးဟင်အောက်ထဲနေပါဟင်အဲ့ဒါကြီးကြံပြီးလို့တန်ခါဆင်းငါကျင့်လို့ကျင့်ငါပြီးတယ်လို့ပြီးအောင်မင်းကျင့်ပြီးရောက်လာတယ်ငါဘူသာသာနာပြုရတာဝကဆင်းကိုချီတီထားတယ်ဒီအဲ့လိုရှိနေတဲ့တန်ခါဒုဘူးလို့မှတ်ပါမှန်ပါပါဒုဘူးလို့ပြောမဲ့သားရှိနေတဲ့ဟိုပွင့်နေတဲ့တန်ခါတို့မုံရွာဘူးလို့သာပြောလိုက်သူမှန်ပါပါဒုဘူးပြောတာမုံရွာဘူးလို့ပြောမလားမုံရွာဘူးပါဗျာမုံရွာဘူးပါလားအဲ့မုံရွာဘူးထားတာကိုမုံရွာကသုံးသလားဟင်မှာပါပဲလားမုံရွာဘူးထားတယ်လည်းပြောသေးဟင်သာနာထားခဲ့တာတို့ဘူးနော်အခုကျင့်အခုရတာပဲနော်ကျင့်ဖို့အရေးကြီးဆုံးပဲနော်ကျင့်ဖို့အရေးကြီးဆုံးပဲတို့ကျင့်ကြတာမဟုတ်တို့ဘာသာကကိုယ်ွယ်ရုံဝုပြုထူတောင်းရုံနဲ့လမ်းဆုံးတဲ့ဘာသာမဟုတ်ဘူးမှန်ပါဗျာကိုယ်ကိုယ်ရဲ့ခရီးဖြစ်
ကိုယ်တိုင်အခုသောခံနိုင်အောင်လုပ်ပါအောင်နော်တူတာကနာဟုတ်တော့ကျင့်ရမှာကျင့်စွမ်းပါဟုတ်ဗျာကျင့်တော့လေတို့ပြောနေကြရှိပါတယ်ကိုလုံးတာကိုမှတ်ပါဒါပြောပါစိတ်သာလာပါတော့လာပါမပြောပါနော်ကိုလုံးတာကိုမှတ်ပါဒါပြောမှာချမ်းမရှိပါဘူးနော်ဟင်ကိုလုံးတာတွေမှန်သမျှဘာလို့လုံးတာတော့ကောင်းနေဖြစ်လို့ကြိုက်လို့နော်ဟင်မကောင်းမှုဆိုလုံးသူရှိလို့လားရှိပါဘူးဗျာဟင်ကောင်းတဲ့ခြင်းလုံးတာပဲအယသမားမေးကြီးမကောင်းမှုဆိုတော့သူရှိလို့လားရှိပါဘူးဗျာခဲသမားကဟောရှိပါဘူးဗျာဓမြကဟောရှိပါဘူးဗျာအကုန်လုံးကောင်းတဲ့ခြင်းလုံးလုံးတာဟုတ်ဗျာမကောင်းမှုဆိုလို့သူတရားမှရှိဘူးမုံရွာတွေလုံနေတာတွေကဟောဟုတ်ကလားမကောင်းမှုဆိုလုံတာမဟုတ်ဘူးလားကောင်းလာလို့အချင်းများစီအားလုံကြောပဲဒုတိလာတော့ဘိုးသို့မှာကြမကောင်းပါမဟုတ်ဘူးသူကဖြတ်ထုတ်လိုက်ပါဟိုရောက်ပြီးတော့ပြောမယ်ဟိုရန်ကုန်ကဟိုတို့မြဝတီရင်ကတော့ဟိုယုံနာနာမှာတောင်းယူတာပါဘုံမြတ်တာဟင်သူကလည်းဒီကဟိုကြောင်းနေပဲသူကဝေယံကင်းသားလို့ဆိုပါတယ်အဲ့ဒါကြီးအရဲတော်မူလို့တဲ့အဲ့ဒါရဲတော်မူလို့မနိုင်လို့မဲ့ဆယ်တော့ဒီသွားဆိုတော့သူစီရောက်လာဟင်အဲ့တော့သူကပြောလိုက်တဲ့အဲ့ဆက်တော့ခိုင်းတာဟင်သူစီလာတော့ကောင်းမတယ်လို့လားဆက်တော့အဲ့လိုပြောလို့တို့အဲ့ဒီမှာဟိုပြောဒီပြောမယ်ဝေဝေရဲ့တော့နေတင်ပြရမှာဟုတ်အဲ့လိုဝေဝေရဲ့တော့နေသူတို့အဲ့လိုတော့မပြောပါနဲ့ဖေရမပြောပါနဲ့ဖေရအဲ့ဒီကြောင့်နေတဲ့ကတော့ဟောလို့တယ်တို့သမတာကြီးစာရှိတိုက်သမပါဦးလို့လည်းဟုတ်ပါသူ့ကိုသမတာရာကချပြီးလွတ်တော်ဥက္ကဋ္ဌခဟိုကရင်ဘက်ကသမတာတင်နေတာကိုအဲ့ဒီမှာဖိတ်တင်ညစ်ပြီးတော့တာတနေ့ကိုအရက်3ပလင်းကိုနော်ကောင်းနေဆိုတော့နေတော့ဗျာ3ပလင်းကိုတရားတော်ဘုရားကြီးရန်ကုန်ကြွလာတော့သူမိမမဟာဒေဝီကဒါလျှောက်ရှင်ဘုရားတခါကြီးတော်ဟိုမှာအရက်တီတော့ဟိုမှာပြီးခညာကိုအဲ့တော့ဆရာတော်ပြောတယ်ပလင်းနဲ့ဖန်ခွက်ကလေးယူခဲ့ရမယ်တဲ့ဗျပလင်းနဲ့ဖန်ခွက်ကလေးယူခဲ့ရမယ်တဲ့ဗျဆိုတော့ဆရာတော်ကြီးအမိတ်ဆိုတော့ဘယ်လိုယူခဲ့ရတာပေါ့ဗျာဟင်ဆရာတော်ကြီးကပလင်းနဲ့ဖန်ခွက်ယူခဲ့တဲ့ဆိုတဲ့ကတတိတုမှရှိသွားပြီနော်အရင်တော့လူမေးမိတော့မဟုတ်တော့ဘူးမှန်ပါပါဟင်မှန်ပါပါကာဘောကဆင်းဆရာတော်ဘုရားကြီးကရန်ကုန်ကြွရင်အင်းလေးဓမ္မယုံမှာပဲတဲပါတယ်မှန်ပါဗျာဟိုတခြားပဲလို့မရဘူးနောက်ဆုံးဟို39ခုနှစ်ကဆိုလို့ရှိရင်သူ့အသက်အရွယ်ကြီးနဲ့ဟိုအင်းလေးဓမ္မယုံကဟိုရွှေဘုံပဲထွက်လို့ရှိရင်မိပွိုင်ကြရင်ကားဟိုပရိအုပ်တော့ဆောင်းတော့ဆရာတော်ကြီးမခံနိုင်ပါဆိုလို့ကြားဘူးဓမ္မယုံပြင်ဖို့စောက်တာလည်းမခံဘူးကြားဘူးဓမ္မယုံလည်းမခံဘူးအဲဒီအင်းလေးပါပဲနော်အဲ့ဒါကဟိုတို့ဘာနဲ့ပြောရင်တော့ပါပေါ့စကလုံးမပါတဲ့စကားပြောရင်းနဲ့ပြောတယ်သူကရှမ်းဆက်ကိုသူရွှေမျိုးဒီချုပ်ဖို့ကိုအဲ့ဒါပြောတာနေမှာပေါ့ဒီစကလုံးမပါတဲ့စကားပြောရင်းဟုတ်ဗျာအဲဒီမှာရောက်ဘုရားတော်ကြီးရှိတယ်ရောက်တခါကြီးဖောင်ဝက်ကလေးချတာပလင်းလေးနဲ့ငဲ့ကြတတိလေးနဲ့ငဲ့ကြတတိလေးနဲ့ငဲ့ကြဆိုတဲ့ကနော်အရင်ကတော့တောက်ချင်တော့ဒူးသွားပြီးမှာပေါ့အခုတော့ရကလေးတစ်ခွက်တော့ဘူးဘယ်တော့ငဲ့ရတော့ရေတော့ကတော့ဘူးလေဒါပြီးတော့ပြလေးချာကြည့်ရ
你想地下好下天下，好内脏家，好五来三抓比家，好啥一天家，好开始有跑家，好脑脚把天家，好欧塞脚出家，好欧脑脚比家，好是对天哪比家，你想地下，你想地下。哦，不得啦，维护你呢。维护也到你马上。不然那以后，马上人家了，维护也到你吧。不得了，也偏路，也多呀，男的叫不别场面多了。也个基地在比如话啦，多啦，单位没多啦。也个基地在多啦，冇啦。啊，都多啦都。大概家乡说话家，看的呀都那个哦，喏。我别个帮人对吧？都别个帮路没对他。都没有个些他妈都别个帮回他听。我别个帮负担了。我别对他，我别个帮他哩。也那阿有那一帮人，也别个帮他哩。懂了，懂了。我别个到地方，别阿有这些，我别个你看啥地方，我别嘛这里看啥地方。都光着天路路的，都别看啊，没法对没，喏，没嘛吧，但那没呀法的，这个大法院那个不谈出来听，也到的话也这么谈，懂的，你这么谈出来我平不平不是差多了的，这个也到了也到目的这么谈心里了的呀，也到目的发货，他没啥了，他没啥目的发货。ကိုလုံးတဲ့မှုကိုစစ်ထားဟုတ်ကြတို့ကောင်းတဲ့ထင်လို့လုပ်နေတာကောင်းတာဟုတ်မဟုတ်ကြည်ရမှာဟုတ်လို့အဲ့ဒီနည်းနဲ့အဲ့ဒီသမတာဟောင်းကြီးဟာသုံးပလင်းကနှစ်ပလင်းကိုယ်နှစ်ပလင်းတစ်ပလင်းကိုယ်တစ်ပလင်းနဲ့နောက်ဆုံးပြတ်တော့ဟုတ်လို့တော်တခါကြီးအဲ့ဒီညာနေတခါကြီးတော့အဲ့လိုပြောတာတခါကြီးဆက်တော့ခါလိုက်တယ်ကိုယ်ကဘယ်လိုဆက်တော့ဟုတ်ပြတို့ကနေမကောင်းဘူးတခါကြီးဒါလေးကိုအသက်ထဲသူပါဏုပိတံလူပါသူလူတော့လူအောင်မှာပေါ့စိတ်ထဲကတော့ချင်းရင်မကြည့်ဘူးပေါ့အောက်နေပါဟုတ်ဗျာကိုယ်တိုင်တောင်းရင်းနဲ့ဟောသွားရင်ကိုယ်တိုင်သူကိုတရားကိုနာပြီးတော့ကိုယ်တိုင်အကျိုးတရားရပါဟုတ်တော့အဲ့တော့တို့ကရိတ်တာသွားဖို့ဥပုရဲ့ရှိတော့ဘူးတိုးရဲလာဖို့မဟုတ်ဘူးလို့ချင်လာလို့မှတ်ပါနော်တို့ပြောတာဘာလို့လုပ်ထားတော့ကောင်းတဲ့ထဲလို့လုပ်နေတာကောင်းတာဘုံဘုံပြီးဖို့ဟုတ်ကဲ့ဘာလို့အစကြီးဆုံးရောက်အောင်ဖတ်ပြီးစမ်းပါတို့ကလည်းယုံကြည်စတာနေရထားတာလေဟုတ်နော်အဲ့တော့ဘယ်လိုစထားလဲမေးပြီးဆုံးအောင်လိုက်ကြည့်စမ်းပါခင်းရဲ့ချိုးအင်းရရထားပြီမရပါနဲ့ဘယ်လိုချိုးတာတော့ဆုံးအောင်လိုက်ကြည့်စမ်းပါဟုတ်ဗျာတို့ကဖတ်နေရထားတာလေအဲ့တော့စနေရထားတော့ကြိုက်သူကကောင်းတယ်ပြော၍မကြိုက်သူကမကောင်းဘူးပြောမှာပေါ့ညင်းနာပြီးနေရပါမယုံကြည်စတာနေရထားလို့အစလမ်းစားမှာရပ်ပြီးညင်းနေကြသုံးအောင်ဘယ်သူမှမသွားဘူးမကောင်းဘူးပြောသူလည်းသုံးအောင်မလိုက်ဘူးကောင်းတယ်ပြောသူကဟောသုံးအောင်မလိုက်ဘူးသူကအဲ့ဒါသုံးအောင်လိုက်ခိုင်းတာပါကဲခက်တော်လာကြရနီးမသိလို့ပြောခြင်းသေးလားဘုံတော်သူနီးမသိလို့ပြောခြင်းသေးလားသိပါဘူးဆရာတော်မင်းတော့သိပါရဲ့ရဲတော့ပါတယ်ဆိုမသိပါဘူးရဲ့လို့ဘယ်လိုတောင်းနေမသိတာဟောဗျာဟုတ်ကလားဗျာပြီးတော့မအားလို့ဟောပြောခြင်းသေးလားဘာကြံတော့လို့ဟုတ်ဗျာဟိဟိုဝေကူပြောမှာပေါ့ဝေကူကတို့တရားဓမ္မတွေအကုန်ပြည့်စုံနေတာအဝိရိယလေးတစ်ခုလိုတာဗျဒ
တို့ကတော့ပြောမှာတို့ဘုံသွားတွေကိုပြီးဆုံးနေတာပြင်းလာလေးဟုတ်နော်ပြေမပြင်းလာတော့ဘူးမဟုတ်လားဟင်တို့ဟာတွေကိုရုပ်ဘုံသွားတွေပြင်းလာလေးတစ်ခုပြကျန်တာကိုပြီးဆုံးနေကြဟင်ဘုဒ္ဓရာကိုရှိပြီးသားတွေဟုတ်ကဲ့ဟုတ်နော်မဖို့ပြောတာမဖို့ပြောတာဟုတ်နော်အဲ့တော့တို့ဒီကနေ့တော့တင်းချမ်းတဲ့ဘာပြောတာတော့တင်းချမ်းတော့ကိုယ်တင်းချမ်းကပြီးပေါ်ဒီမေးလို့ရအောင်ဒီမူတော်လေးတင်းချမ်းမကြဘူးနဲ့တူတယ်ကြားဘူးလားတင်းချမ်းဘယ်လိုကြားတာတော့ဘောပြမေးလို့ရအောင်ဘောလည်းကြားတယ်ပြောသေးဘယ်လိုဒီလိုမသိဘူးဆိုတော့ဒီကားရအောင်မျက်စိလောက်ဘုရားဒီကစားတာတင်းချမ်းတဲ့ဒီကစားတာဘာဆိုင်လို့ပြခပြဘာပြဘူးဟင်ဟောမအင်းဘယ်လိုကြီးကြောင်းထားလဲလောက်ပြီးပါဠိလိုသင်္ကန္တအဲ့ဒါကိုကလားသုံးတော့တင်းချမ်းဖြစ်သွားတယ်ပါဠိလိုကသင်္ကန္တပြောင်းရွှေ့ခြင်းဟုတ်နော်အခုမှပြောင်းရွှေ့တာမဟုတ်ပါဘူးငွေတွေကတင်းချမ်းကြပါလားဟုတ်နော်ငွေတွေကတင်းချမ်းကြတာဗျဒီကနေ့မှကြတယ်များချင်းမနေနဲ့ပြောင်းရွှေ့တာငွေတွေကတင်နော်ဟုတ်နော်သူဘုရားဟောကြတော့သက်ကံလေးတစ်ချက်တက်ကနေဆိုတဲ့အချိန်မှာရုပ်ရဲ့ပြည့်စည်သွားတဲ့နှုံပေါင်းဂတိ6000ဂတိပေါင်းနော်တိ6000မဟုတ်ဘူးဂတိပေါင်း6000စိတ်ရဲ့ပြည့်စည်နှုံကသသိန်းလို့သာသာဆိုပါတယ်ရုပ်တစ်ချက်ကိုစိတ်ကသက်ခွန်တစ်ချက်ကိုနော်သူတို့အရေးညာကြီးကြတော့ခကြီးအဲ့လောက်ပွားပါတယ်ရုပ်တစ်ချက်လှုပ်တဲ့အချိန်ကိုစိတ်ကသက်ခွန်တစ်ချက်လှုပ်ပြီးသားဖြစ်သွားပြီပေါ့သူခကြီးနဲ့ပြောရင်တော့ရုပ်ချင်တာတလားလှမ်းလိုက်တဲ့အချိန်စိတ်ကသက်ခွန်နဲ့လမ်းပြီးသားပေါ့အဲ့တော့သူကမြန်ပါတယ်ဟုတ်နော်အဲ့ဒီနည်းနဲ့တို့မှာချိန်ရှိတဲ့ရွေးပြောင်းနေတာသင်္ကန်းတာသင်္ကြန်ပြောင်းရွှေ့တာပြောတာပြောင်းရွှေ့လာလို့ပဲမိသွင်းသားကနေပြီးကလေးဖြစ်တာမဟုတ်ဘူးလားမှန်ပါပါနော်မိသွင်းသားသင်္ကြန်ပြီးသွားပြီနော်တခါကလေးဘဝကပြောင်းရွှေ့တော့ကာလာသားကာလာသမီးရောကလေးသင်္ကြန်ပြောင်းခဲ့တယ်ဟုတ်တယ်မှန်ပါပါကျောင်းနဲ့ဒီနော်ဒါကကာလာသားကာလာသမီးကနေ30 40ကျတော့လူလတ်တယ်နော်လူလတ်ပြောင်းခဲ့ပြီလေကာလာသားကာလာသမီးပြီးကြနော်ဒါကလူလတ်ကနေ50 60ကျတော့လူကြီးပိုင်းတယ်လူလတ်ပြောင်းပြီနော်ဒီကနေ့မှပြောင်းနေထင်နော်ဟင်မွေးတယ်ပြောင်းတာမွေးတယ်ကပြောင်းတာတင်းညာဘွယ်ပဲနှခါချင်းပါရီဟောပဲဒီဟင်မွေးရကပြောင်းနေရင်အဲ့ဒါတာကြီးပဲ့နေတော့ကန်နဲ့ပြစ်ချထားဖို့ရှိတာအချိန်ရှိသေးဟုတ်တာပဲနော်ဒီကနေပြီးတော့မှနောက်ဆုံးဟိုတော့အဖိုးကိုဘွားအောင်ပြောင်းတော့ဘာသာသင်ကြတယ်ဟုတ်နော်မှန်ပါဗျဟင်မှန်ပါအေကောင်ရှင်ဘုရားတို့ဟိုကုတော်မလီဝအရင်တော့ကတော့အာသူဘပင့်တာဆိုရင်တာသီဝသဘောမှမိသီဝသဘောတို့ပြောင်းရွှေ့သွားပါတဲ့ဖြင့်နဲ့ဒီဘုန်းကြီးပြတာလေမတာဘုန်းကြီးပြတာတာသီဝသဘောမှတာသီဝတော့တက်ရှိရပြောတာလေမိသီဝသဘောတို့ပြောင်းရွှေ့ရွေရောပြောင်းရွှေ့သွားပါတဲ့ဖြင့်ဟင်အဲ့ဒါကြတော့ဘဝသင်္ချာပြီးသွားပြီနော်ဟုတ်နော်သင်္ချာနေလိုက်ကြနေတာမှန်ပါဗျဒီကနေ့မှပါလို့ကြတယ်ပြောတာလို့နော်တို့ခေါ်တော့တဝိသရပေါ့ဒါတည်းလည်းရေးထားတာရှိပါတယ်အဲ့တော့တို့ကနေတိုင်းသင်္ချာကြနေတော့ရက်ကသားရမှာရ
Yaka Paratine, Yekono Bado, La Gono, Pinjani, Rajani, Edo Duga, Yera Mano, Yekanamana, Yekanamana, Dayine Pochi. No, Dayine Pochi. The Julia young lady was reading of our video. Yeah, no, Edo Duga, a good seeing needed to Monwari, seeing needed fake up. Good to good day, Tata, a good day, Tata. သူတိုင်နေထားပါလေဗျာ Pochi, Hopabla, Tangira, do one of your Lucino, or more Comaboya, a man, that she look on Tangi Locale. Jacka, Guida, or Yera, that are Pochia, a Yen, Lugili, was a Yebo. Malugili, or Mebo, oh no, Tangira or Moebo, Mohara, Moebu. Eta neve, the need. A twila la line, Lugina change him, a kid Lumbalugina. Tweed, Bobo Benaka, I do it a Bobo with Benaka, with the door. Bobo with Wokana. Bobo with the more with and what we do, but we do. Pero Danji Gale, Kudula, Hoxi Labo, Okala, Eddie Nina Yedlina. Eddie Nina Yedlina. Dodoanida Eddie Nina Yedlina. Maho Poo. Do Eddie Nina Yedlina. That's why I don't buy it. Kanaga, that's why you that's why I do. I own Choba Male, 2 times to Lone, I only did it. The Chuga Nida Lune, the Chuga Nida Lune, and a book and I would be out of the Taliban Male, the Chuga Nida Utone, the Chuga Nida Utone, oh no. And 2 who are 4 billion I only did. 2 times the day I have a jacket. No? 2 times the day I have a much as you go. There are more, my dear are more, you know. I think how I mean my home. Oh no, oh no. That body balani my home, that do, that only, that low, there is a local in Taiwan. There is a local yet, the boa low, Abu to Tangi, Abu to Poxy, yet me down. No? Tana yet me down. Lulu, Kudu, Tangi. Pochi, long time. Through my dog, to Luma Gongo, we will be a Latin and Yaman Babe. To Mara, Luboa, Ya of Udunga, Page, the Kudu, Vicini, to Tuga, Yamba. No? Hello, Tuga. Near 20 years, Udu, Gomuna, Yubi, Erika, Daiza, Tatu. Near 20 years, Balugo. Rotten, Palo Taro, Dangy, Nayan Job, Poxy Lava, Nayan Bado, Poxy Lava, the Sunday and the other hobby, Dangy Laro Bangobi, Lulo, Luna Bomblule. Taya Pony, I will do a young for me, Luna Bomlu, and on his handy, Banet I know. Nayani, Banet and Pop. I was wrong now. And then if I'm a good old love. Oh, any day, no, good.
ဟုတ်နော် မှန်ပါပါ ဟိုပြောဒီပြောမယ်သူသမားတောင်ရောက်တော့ငါတွေ့ခဲ့ဘူးသလိုလုံးစီချင်ပါတယ် သမားတော်နေပြီးတော့မှာ အဲ့ဒီနာပေါ့ဗျာဒီဒီကတော့တာဝတိခေါ်မှာပေါ့သမားတော်မှာတို့ဟင်းရွက်တင်တာကပါပြီးဂုံတော်နဲ့တင်တာ သမား တတိနဲ့ပေါ်လေး မှန်ပါပါ သမီးမွေးသူကလည်းဂုံတော်နဲ့ဘာလို့လို့ဂုံတော်လဲတတိမလို့ဘူးနော် မှန်ပါပါ တတိမလို့ဘူး မှန်ပါပါ ဂုံတော်နဲ့လုပ်တာဖောက်ချီသမားတော်လုပ်တဲ့ဖောက်ချီ မှန်ပါပါ ဟုတ်နော် မှန်ပါပါ ပြီးတော့သူတို့ဟိုထမင်းကို3နာရီကျွေးပါ3ရင်ပေါ်ပြအာယုံပေါ်ပြနေပေါ်ပြညနေစားကြည့်တော့ပါဆိုတဲ့ကျွေးမယ် သမား ကျွေးတယ်ကြာကြာကောင်းနိုင်မို့နေရတို့ရဲ့သူခင်ကြည့်ကြတာများပါပဲဟိုကဘုံလုံးနဲ့ဘွားပြီးလုပ်တာဒီကလောဘနဲ့စားပါဘူးဒီတန်ကြီးနဲ့ပေါက်ချင်မတည့်ဘူးဒီနေရတို့ရဲ့သူခင်ကြည့်ရတာကြီးတယ်ပဲတိုက်တော့စားကျွေးတော့ဘယ်လိုလုပ်တို့ပုံကြီးတွေခေါ်လာထမင်းထဲလာတယ်အောက်ကငါပြောပဲခင်ဒီအဘောကဖုံးထားရတယ်ဘယ်တော့မှအဲ့ဒီထမင်းဒီပုံအဘောကလမ်းထားငါပြောပဲနဲ့ဖက်သိန်းနဲ့ဖုံးထားတဲ့ပေါ့ တင်ပါဗျာ ဟုတ်နော်ကျွေးရင်တော့ဒီအဲ့ဒီတိုင်းနော်ကျွေးအဲ့ဒီတိုင်းပဲကုန်နေချင်ဟုတ်နော် တင်ပါဗျာ ချက်ကြလေးကဆိုပါတိုင်ကြီးရလည်းကောင်းလို့ပေါက်ကြီးရလည်းကောင်းလို့ မှန်ပါပါ နော် မှန်ပါပါ အဲ့ဒီနီးနဲ့တို့ကတနေ့တနေ့ရရမှာနော်နော် မှန်ပါပါဗျာ အင်းဖန်တရလေးကပါပြီးရရမှာ မှန်ပါပါဗျာ ရခဲ့ပါ သူစားပါ ကူမကျူသာပါမယ်ဟင် တင်ပါဗျာ ဟင်ဟိုသင်ထားတာလေးရဲ့တိုင်ကြီးဖောက်ကြီးရလည်းပြန်နှုတ်လို့မရနဲ့အရင်သင်ထားတဲ့တိုင်ကြီးကပြန်နှုတ်လို့ရအောင်မလား ရပါဗျာ ဟင်အဲ့ဒီတိုင်ကျရမှာဗျာ မှန်ပါပါ ရဲပြည့်လို့ရှိရင်လာဖြစ်ရမနော် မှန်ပါပါဗျာ လာအီးတော်မဖြစ်အောင် ဒီပါပါဗျာ ရဲပြည့်ရလာဖြစ်ရမယ် မှန်ပါပါဗျာ တို့လာဖြစ်ပါလား ဖြစ်အောင်ရဲရမှာပါဗျာ ဖြစ်ပါလားဘုံတော်ဒီ သေးပါဗျာ ဟင် သေးပါ ဟုတ်ကလားအဲလာမဖြစ်နေလေကြီးတဲ့ဒီမှာပေါ့ဟင်ဟိုတဲ့အေးနဲ့ဘုံဘေကများတော့ဟုတ်ကလားဟင် မှန်ပါပါ အိတ်ထားတော်ဘူးနဲ့အိတ်ထားလားအေးနဲ့အိတ်ထားလား ရဲရပါဗျာ နိုးတော့ဟောတနေ့ကိုမောဟုတ်နော်လာမဖြစ်သေးဘူးနော် သူရှင်များဘူးကတော့ဖြစ်ပါအေးမြ ။ကောင်းမဆိုပြောရမယ်ရပါကြီးဗျာ။ဒါကဝါလာဟိုဒီကနာလာဆောင်းချောင်းထိုင်လို့ပါ။တော်လေးကိုဒီကနာထားသွားရင်ဘူးမှာတယ်ခင်ဗျာ။ဟင်ဒါဒီကနာလာဆောင်းချောင်းထိုင်လို့အေးတယ်ပြောတာပါခင်ဗျာ။ဒီဆွေးကြည့်ပါလားဘူး။ဟင်ဘူးမှာပဲခင်ဗျာ။ဟင်ဝန်ဝါတီကြောင့်မသိအောင်လမ်းတွေကဘူးမှာပါ။ဝန်ဝါတီကြောင့်မသိအောင်လမ်းတွေကခင်ဗျာဘူးမှာ။အဲ့တော့လာပြရမှာတူလား မှန်ပါပါ ။ခရတာတတိ မှန်ပါပါ လာရှိရမလို့ မှန်ပါပါ တို့ဟူတတန်တီလာမဖြစ်သေးဘူးနော်လာမဖြစ်သေးဘူးခရတာသမီးစစ်ပလားစစ်သေးပါသမီးသူသားသူပြီးမဖြစ်သေးဘူးပေါ့နော်အဖို့ပါလို့အဖို့ပါငုံတော်မှာဖရာသားစိတ်မရှိဘူးတဲ့လို့ပြောမှာသမီးစိတ်လည်းမရှိဘူးတဲ့ပြောမှာတော့ဒီတို့ဒီလေဟိုလာဒီကလာနဲ့ဟင်လူကြုံနေတော့ပြောမှာဗျာဟင်ချက်ဘူးလားဗျာအဲ့ချက်လုံးလေးလာဖြစ်အောင် ရစရဲပါ ဟုတ်ပါမလားဗျာဟင်တော်လေးတိုင်းကြီးကြလို့ဖောက်ကြည့်ကြလို့မဖြစ်နိုင်ဘူးလားဟင်ဟိုပြောဒီတော့ပြောမယ်တို့သင်္ကန်းညုံကကျန်တဲ့ယုံနေကြရှိတာ သမား ဟိုရန်ကုန်မှာတို့ရှိတော့ကဆိုရင်အင်းစိန်ပြီးရင်စက်မှုလက်မှုတို့သင်္ကန်းညုံပဲ သမား ဟ
နေရာကတို့တင်ငါတို့တမျိုးနဲ့လို့စက်ယုံကြီးတက်ကြတာပေါ့အဲတို့ကစေသူပိုင်းရဲ့ဈေးတွေလို့တော့အဲဒီစက်ယုံကအမျိုးသမီးတွေလာတာပေါ်ပြောတော့ဟောက်ချီပြသွားရင်နီးရချီနဲ့ခွဲပြီးတော့ဆက်လိုက်တာပဲအော်နိုင်အောင်ဆိုတော့လည်းပဲအခုနိုင်အောင်မဟုတ်ဘူးဟုတ်ကလားအခုကဘိုးဝါရီဖောက်ချီပြတော့ဘယ်လိုဆက်တော့နေရရှိတယ်ဒီအားရှိတဲ့ဒီမကြီးဖြစ်တယ်တော့ဘယ်လိုလုပ်လဲပြီးလိုက်ဒီမကြီးဘယ်လိုလုပ်ပေါ်ပါလို့အဖူဆိုတော့တဲ့ဟုတ်တော့ရဲ့ရမှာ ရဲ့လို့ဆန်းနေရှိပြည့်ရင်ဘာဖြစ်သွားလို့လဲနားတယ်မြစ်ပြပါမြစ်ဖြစ်ပါပါတန်ဝိသရာမြစ်တီရမလို့တန်ဝိသရာကမြစ်တီရမှန်လားပါဗျာမြစ်တီရမလို့မှန်လားပါဗျာနော်ကိုတို့လူဘဝလာပြီဟုတ်ဗျာမူရင်းက365ရဲ့ပြောကြပါဘူးနော်နော်မီးတွင်းကလေးကတော့ကူပြောင်းနေတာတင်တယ်မီးတွင်းကလေးကတင်ညာကြလာတာဟုတ်နော်အဲဒီကတည်းကတို့ကကြဲရမှာနော်တလားပြည့်လာခဲ့တို့အေးရမယ်နော်ဆန္ဒလာပြည့်လို့ရှိရင်တော့တို့ကအနှစ်တီးရမယ်နော်တို့ဇနီးတီထားပါဇနီးကိုတို့စာလို့ကတော့ဝါခေါ်တာပေါ့မဒီနူနာရွယ်လို့ခေါ်ပါတယ်မုံလာတာကပေါ့မဒီနူနာရွယ်ဆက်တဲ့နေ့ဒီဘက်ဆိုတော့တို့သိနိုင်တော့ပြီနော်ရက်တင်ပြီနော်နော်တို့တော့ဆက်တဲ့နေ့က20ပေါ့ဒုတိယဓာတ်ကခေါ်ပေါ့ဒါလည်းပျော်တော့မာတော့အရွယ်မှုထားကြအောင်နော်ပျော်တော့မာတော့ရွယ်မှုခေတ္တဓာတ်ကခေါ်ပါတယ်21က30ဆိုရင်တော့ရက်တင်နော်ဒါဒီ20ဒီမဟုတ်ဘူးပေါ့ဒီလာဖို့ဖြည့်ခဲ့ပါဘလို့ဟဲ့50ရှိပါတယ်50ဆိုတော့50ဆိုတော့20မကျော်သေးဘူးပေါ့ကျော်ပါလားကျော်ပါပြီကျော်တော့ဟုတ်ကဲ့အဲ့လိုတော့30ဆိုရင်21က30ပေါ့လေအဲ့ဒီချိန်လောက်ဆိုရင်ဒုစားတယ်နော်ဟုတ်နော်အဲ့ဒီပြီးပညာကြပါတော့ဟုတ်နော်ဟုတ်နော်ပညာကြဟုတ်ဗျာပညာကြတဲ့အတိုင်းတို့ကပါတော့မလို့ရရမယ်နော်ရက်ပေါင်း30 3ကပြည့်ရင်ရက်ပေါင်း30ပြည့်ရင်တို့ကလာဖြစ်ရမလို့နော်လာပေါင်း12ခါပြည့်ရင်တော့ဖြစ်ရမလို့ဖြစ်ပါလားဟုတ်ကလားကြည့်သေးဘူးကြည့်ကြည့်ဘယ်တော့နေချင်ပါတော့ဘယ်တော့နေချင်ပါတော့တင်းညာမိကြရစားရမှာခုမှစားရမှာဟုတ်ကလားခုမှ21ပေါ့ခုမှ21ပါစားရမှာနော်တို့ကမယူပလာနဲ့ပြီးပညာသူများကြနေနော်အချိန်အများအားသွားနေအရွယ်ဒီအချိန်နဲ့အများအားညီးကြလိုက်ပြီအချိန်တော့ကိုမကြိုက်ဘူးအချိန်ရှိကိုလည်းအရွယ်မလုံးဘူးအချိန်နဲ့အရွယ်ဒီအချိန်ကလည်းသူခုနပြောတဲ့ဘာလို့ညာနေတော့ကလေးတစ်ခုကိုဟုတ်ကြည့်ပါဗျာဟိုဘဝလေးကြားတဲ့နေတော့ကလေးတစ်ခုဟုတ်ကြည့်အချိန်ရဲ့တရွေ့ကလေး6000လုံးနဲ့ဒီနေတာလေစကားတစ်ချက်လေအရွယ်ကအထဲဒို့ထဲကရွယ်ရတယ်အဲ့ဒီတကြီးနေတာမြင့်တကြီးနေတာဟုတ်နော်အဲ့တော့တို့ဒီကနေ့ပါလာကြတခုလာပေါင်း7ရက်7ရက်နော်7ရက်နော်အဲ့တော့မိုးရွာတကာတကမတီတကူလာပေါင်း7ရက်နေ့6နာရီအချိန်ကိုပြန်ယူပါမနေ့6နာရီချိန်ကိုပြန်ယူပြီ
ဒါရင်အဲ့ဒီ7ရက်နေ့မနေ့6နာရီအချိန်ကိုပြန်ယူလို့မရရင်အဲ့ဒီအရွယ်ကိုပြန်ရောက်အောင်လုပ်ပြီးပါမရပါဘူးဟုတ်သောမှန်ပါပါအချိန်တန်ဘူးအတူမရှိဘူးတကယ်လို့6နာရီလိုရင်ညနေဖြစ်တော့မှာပေါ့တကယ်လို့လာဗန်း7ရက်6နာရီလိုရင်93ခုဖြစ်တော့မှာ92ခုနှစ်ကတော့မရတော့တာအမှန်ဟုတ်နော်ဟင်ဟုတ်နော်အဲ့တော့အဲ့ဒီ6နာရီအချိန်မှာတို့ကဘာနဲ့တိုင်လို့ဘာနဲ့ဖောက်လိုက်လဲကုသိုလ်နဲ့တိုင်လိုက်ရပါတယ်ကုသိုလ်နဲ့တိုင်ဖောက်တော့ဟုတ်ပါမလားတော့ဒါကြီးအပြောတယ်တော့9နာရီလာမှာတဲ့တော့လေဘာနဲ့ဖောက်တော့ဘာလို့ဖောက်တော့လဲအတိုင်းကဘာလို့ဖောက်တော့ပြောပါဘာလို့ဖောက်တော့ပြောပါဟုတ်ကလားဟင်တို့ကအတိုင်းနဲ့ပေါ့လေတို့ပြောနေကြဆိုရင်တော့ခုနဓာတ်ဆွဲအားကိုတို့အောင်မယုံနိုင်တာပဲနော်ခန္ဓာလေးရှိတဲ့ဓာတ်ကတို့အများအားဆွဲနေတာဟုတ်နော်ခန္ဓာရဲ့ဓာတ်ဆွဲအားကိုတို့လွတ်အောင်မယုံနိုင်ဘူးမယုံနိုင်တဲ့အတွက်တို့ဘယ်တော့ဖြစ်ဖြစ်တိုင်လိုက်ပြီဆိုလေအဘုဒ္ဓနော်ဖောက်လိုက်ပြီဆိုတော့အဘုဒ္ဓပါဗျာဘာဟုသူပဲဗျာဖြစ်ချင်တာတော့ဖြူတယ်လို့ချင်တာဟုတ်ဗျာထွက်လာတော့အမေကြီးတယ်နော်ရွာတဲ့စီဝါရေးလောက်တာဓာတ်ကိုမလို့ရင်ထားနော်အဲ့ဒီရွာပြည်ထွက်လို့ရိတ်တာတို့တရားစခန်းတို့တရားကျောင်းကံတို့ရောက်တဲ့အချိန်တော့တို့ကဓာတ်ကနေဒီဘက်ကလူစိတ်ပြောင်းအောင်ပါလေဓာတ်ကလွတ်အောင်ကြိုးစားရအောင်ကိုယ်တို့မှာတတိနဲ့တိုင်ရှိလုံး၍အတိနဲ့ဖောက်ချီလုပ်ပြီးစမ်းပါလုပ်ပြီးလားတတိနဲ့တိုင်ရှိနော်အားလုံးလို့အမှန်တည်းမဆိုတတိတိုင်ရှိမှတ်တော့တော့သိနေပါလေနော်ညာရလို့လိုက်ရှာမနေနဲ့မှတ်တော့တော့သိနေမှာပါဟုတ်ဗျာသူမူရွာဒီနဲ့ပြောရင်တော့ဓမ္မဦးကြောင့်ဟိဦးကြောင့်ဝင်တယ်ဒုက္ခနဲ့ဖွက်ကြလိုက်တယ်ရောဂါနဲ့ဖွက်ကြလိုက်တယ်ဘာချက်မလို့လဲကြင်လိုက်တဲ့အချိန်မှာပါပြီလို့ဟာဒီခွက်ကြီးဘယ်လိုပါလာမှလည်းမသိဘူးကိုယ်ဘယ်လိုယူလိုက်မှလည်းမသိဘူးခွက်ကြီးတော့ပါလာတော့မှပါပြီလို့တတိနဲ့မှတော့ခွက်ပါမှန်းတော့ပြီးတော့နော်ခွက်ယူလိုက်ယူရင်ယူလိုက်မှန်းတော့ပြီးတော့တာပဲအဲ့ဒါညာမှာအဲ့ဒါလူစိတ်ပါနော်အဲ့ဒါညာပါအဲ့ဒါလူစိတ်ပါအမှန်တော့ကအပြီးပြီးအဲ့ဒါလူညာလူစိတ်ပါပညာအမှန်နဲ့သိနေတယ်ပြီးပြီးတိုင်းညာနဲ့တိုင်းနေနဲ့ဒါစိတ်ပါပဲဒီဝါဒနာရဲ့ပဲသွားတော့ပါလေဟုတ်နော်အဲ့တော့တို့ကဒီနေ့ချက်တော်ပြီးပြီးအတိုင်းနဲ့ပေါက်ကပါတယ်လို့ဒီကနေ့မနေ့ကပြောတာဟုတ်ကလားကဲစားခြင်းတွေ့တော့မယ်တော်လေးကြပါတော့မယ်ဘာနဲ့တိုင်ပြီးဘာနဲ့ဖောက်မှာတော့ဘိုးပါမလားဘယ်သူအမခံလို့ရှင်ပြားကိုမိုးရွာကရှင်ပြားအမခံမလားအမခံတယ်ရှင်ပြားကိုအမခံတယ်တော့ရှင်ပြားတရားဓမ္မတွေကတတိနဲ့တိုင်ပြီးအတိနဲ့ဖောက်မှာတဲ့ဘုရားတော်လျှောက်တာရှင်ပြားအမခံတောင်းကြတဲ့လူတွေအမခံခိုင်းပါဗျာဘယ်သူတို့အမခံခိုင်းပါလဲဆရာတော်အမမခံနိုင်ဘူးဗျာဆရာတော်အမမခံတာကယုံလို့လားမယုံလို့လားသူတို့ဘုရားပြေကိုမယုံလို့လေတရားတော်ဒီကိုကတော့ဘုရားဆိုမယုံတော့ဘူးဗျာဟုတ်နော်
ဟုတ်နော်ပြီးတော့ရှင်ဘုရားတော်ဒီမှာပါရှင်ဘုရားတော်တို့မူရွာသူမူရွာသားရှက်အောင်ပြောမှာတော့တို့ယဟန်တော်တွေကြတော့ဘာမလို့ပါဘူးဖေညာမလို့ပါဘူးဖေဂတိခံခံသူတမတာပါဘူးဖေတို့သာမယူပါဘူးဖေဂတိခံခံတို့ယဟန်နေပါယုံကြည်ရဘူးတဲ့ဖေဟုတ်ကြဟိုလာပြီးနေလာွယ်လေးတိမ်နဲ့ဝင်ပြီးတော့အဲ့ဒီဒိဋ္ဌာဘုဒ္ဓီဖာခိုင်းတာရှင်းကဟိုဗျာတာပฏิပလာပေါ်တော့နှုတ်ရှင်းနဲ့ပြက်ပြောတာဆိုတဲ့ယဟန်ကအဲ့ဒီဒိဋ္ဌာဘုဒ္ဓီကိုရှင်းကနေပြီးတော့ဆိုပြကိုကကိုဟာကိုဆင်းခြင်းလို့နော်ဂတိခံခံဘောင်းတော့လူကြီးလူကောင်းတွေဘုယုံရလို့ခေမုံရွာကတက္ကတက္ကမများကြတော့ဘုဒ္ဓမတာဘောဗျာဒီခံလုံးမလားမှန်ပါဘူးအမဘာလီလောရမဟုတ်လားသိရပါတယ်ဗျာတို့ကံယူပါဘူးဗျာအမဘာလီထင်တယ်မှန်ပါပါဟုတ်တယ်ယုံလို့လားမယုံဘူးဟင်မုံရွာဆိုယုံရတာမဟုတ်ဘူးဗျာအဲ့တော့ဂတိခံခိုင်းတာဗျာတို့တန်ဃာတွေမှာဂတိမခံရဘူးဗျာယုံရတဲ့ပုဂ္ဂိုလ်ဒီမို့တယ်တတိတော့ဖတ်ပြပါမယ်ဒါလေးရှင်ပြတို့နားထောင်တော်မူပါဆိုပြီးအဲ့ဒါလေးဖတ်နားထောင်ရင်းနဲ့ဒီတိခါပုံနဲ့ကျူးလွန်သလားမကျူးလွန်လားကိုယ့်ဟာကိုယ်သိနေရကျူးလွန်မိတယ်လို့ကိုယ့်ဟာကိုယ်အပြည့်ဝန်ခံရတာတတိတော့ဟောရကျူးလွန်ခဲ့ပြီးပါတယ်ဟောဒီဒီကိုကျူးလွန်ခဲ့ပြီးပါတယ်ဝန်ခံရတယ်ဟုတ်ဗျာသိရင်လေရှိကတန်ဃာတော်ဖတ်သွားတော့ဒီမှာတန်ဃာ90ရှိတရားရှိသိရင်လေသိရင်ပြီးကိုပြကိုမြင်ရင်ချက်ချင်းအမခံတယ်လူကြီးလူကောင်းစိတ်ကိုမုံရွာကအဲ့လိုဖြစ်တော့ဟောတွားပြီးတော့ဝန်ခံမလားတိတ်တိတ်ကလေးနေမလားဝန်ခံမလားတိတ်တိတ်ကလေးနေမလားဟုတ်ကလားရှင်ဘုရားယုံဘယ်နဲ့တော့ရှင်ဘုရားဟာလေယုံစရာယုံခြင်းစရာဟောကောင်းဘူးလားရှင်ဘုရားဟုတ်နော်တို့ကအမြဲတမ်းတတိနဲ့ပေါက်ချီယူစမ်းပါဟုတ်ကြခုနကသင်္ကန်းကျုံကစက်သမားပြောသလိုပြတ်မှာပဲခင်ဗျာပြတ်မှာပဲကျိုးကြီးခင်ဗျာတို့ပြတ်မှာပဲတန်းကြီးလည်းပြတ်မှာပဲပေါက်ချီလည်းပြတ်မှာပဲနော်ပြတ်မှာပဲယူကြည့်ပါကိုပြတ်မှသိပါတယ်နော်ဘာဖြစ်လို့ဟိုဘက်ကညင်ဖြစ်တဲ့ဓာတ်ညင်ဘက်ကငွေကလေးကတွေးလာတာနော်တဲ့လုံးတဘောဝါလုံးဆက်နေရသူ့ဘက်ကတိုင်ကြီးဖောက်ကြည့်ရအဲ့လိုများတို့ကခုမှသားအောင်ပါတင်တယ်ဟုတ်တော့အဲ့တော့တို့ဘက်ကတော့ကြက်မှန်တော့မလျှော့နဲ့မလျှော့ပါနဲ့ကောင်းတာလို့ဆိုတာလို့ကြိုးစားနိုင်မှခရီးရောက်ပါတယ်ဆိုတာလေကြိုးစားရင်းနဲ့ခရီးရောက်သွားတာပါပဲကောင်းတာတော့ကြိုးစားရင်ခရီးရောက်တာပဲနော်နောက်တော့အမှားဘက်ကများလာအတွေးဘက်ကနောက်ဆုံးသွားတာပဲနော်စတော့ဖြင့်အတွေးဘက်ကများနေမှာအမှားဘက်ကနည်းနေမှာနော်ရှုပါမှပါများကိုယ့်ဘက်ကဆန္ဒရှိဖို့ဇွဲရှိဖို့ဒါပဲလိုပါတယ်ဟုတ်ဗျာဌာနနဲ့ဇွဲလေလားဇွဲဆိုဝရိယပြောတာလေနော်တိုးစားပါသာသနာနဲ့ကြုံလို့လူဖြစ်တော့ကိုယ်ရဲ့ဗုဒ္ဓဖြစ်နော်တို့ကကိုယ်ရဲ့ဝုပြုသူတောင်းယူပါတာမဟုတ်ကိုကဲတင်ရကိုယ်ရဲ့ဗုဒ္ဓဖြစ်ရမှာကိုယ်ရဲ့အများရဲ့အကိုယ်ကံဖြစ်ရမှာဟုတ်နော်ဒီနေရာရောက်အောင်လုပ်ရမှာအဲ့တော့တို့ဘက်ကတတိတိုင်ကြီးဒီကနေ့ပြင်ညာကြတယ်နေမဟုတ်လားတတိတိုင်ကြီးထားပြီးသားမှာတတိတိုင်ကြီးရှိသလောက်အတိကပေါက်ချီရနောက်ကလိုက်ပါပါကိုတောင်တွေးဖို့လိုသေးလားမလိုပါဘူးဗျာမှန်ပြီနော်ကဲနာကြဘူး
လူဝဲကင်းပါကြအောင်လို့ သမားဗျာ ဟင်ကဘာကြီးဟိုတို့ဦးချင်းလူခန်းနေကြားပါဗျာ မှန်ပါဗျာ တန်တိုင်းဘူးဗျာ မှန်ပါဗျာ ဟင်တို့သင်ကြိုက်တော်နေတော့ကကြားခဲ့တာဟိုငယ်ချမ်းမှာပွင့်နေတဲ့တန်ခါတော်လေးတစ်ပါးရှိပါတယ် သမားဗျာ မိုင်းဖုံး နိုင်ဖို့ ရှမ်းတန်တန်လာပြီး သမားဗျာ သူကဟိုနေသားဆိုတော့ယူရီးယားပဲခါလာလာပါတို့မြန်မာကလည်းသွားပါတယ် သမားဗျာ အဲ့တော့သူ့ကြတော့သူ့ကြောင်းဘဝမှာခိတ်ထားပြီးတော့အဲ့ဒီမှာအဆောက်ရဟန်းလေးတစ်ပါးရှိအမြဲတမ်းအဆောက်နဲ့သူကနေတာ သမား အချိန်ကြတော့တောင်ဝေးလေးထောက်ပြီးကြွားလာပြီးအဲ့လာဒီတောင်ဝေးနဲ့တောက်ထိုးပြီးကြံတဲ့ဟင်ဘယ်တော့ဝေးဝဲဦးမဟင်တို့ကတော့ဝယ်ပြီးလုံးဝဲပြောမှာနော် မှန်လားပါဗျာ ဟုတ်နော် မှန် ဒီ လားပါ တော့လာဒီတော့ဘောလုံးလာတော့ဗျာပထမဆုံးဒီမှာပြောခဲ့တဲ့တောင် ဟောဗျာမသိဘူးဗျာအဲ့ဒါတော့ခင်းကြိုက်တော်ကကြွားတယ်လို့တော့မကြားမိပါဘူး तू ကသူ့ဝန်နဲ့ဆန်တောင်ပြောတာခင်းကြိုက်ဖို့ဘူး ဟောတမ သူ့ဝန်နဲ့ဆန်ဟိုဘုရားတော်သူ့ဝန်နာတာမတော်ကနေသွားတဲ့နေရာလေးသူ့နာတာမတာခင်းကြိုက်ဖို့ဘူးတဲ့ခါကြီးကကေလာတာခါကြီးပြောတာဘုရားသွားတာ ဒီလာတာ ကြိုက်ချီယိုနာက မှန်လားပါဗျာ ဟိုမှာပေါ်ဗျာတောင်ဆုံးကဆင်း သမား တောင်စုံနဲ့ဟိုတို့ဟွာပေါ့ဗျာစစ်တောင်းကြမှာ သမား အဲ့ဒီကိလာတာမှာကြောဟုတ်ကြ သမား အဲ့ဒီမှာတို့ဘာတို့ ဒီလာတာတောင်း တရားဟောတဲ့နေရာလို့ဆိုပါတယ်ညောင်ပင်ကြီးခုချိန်ထိဒီတိုင်း သမား ဟိုတို့ကချီးနဲ့ဒူမလားမသိဘူးဟိုခိုင်းလာဒီလိုဖြာထွက်တာအောက်မကြဘူးထောက်မတက်ဘူးဒီလိုတက်တာလေဟင်ပြီးတော့သူ့ကိုမခုံမထေးရဘူးမခုံမထေးရဘူးဘယ်သူမှခုံခဲ့ဘူးထေးရတရားဟောတဲ့နေရာလို့ဆိုပါတယ်ဒီလာတဖာကဆံတော်ဝေရဲ့နေရာလို့ဆိုပါတယ် သမား အဲ့ဒါဖြစ်နေတယ်ကွာ သမားအဲ့ဒါ သင်ကြိုက်ပါဘူးတို့ပြောတာခုနသုံးနေစံတော့ဟုတ်ကြအဲ့ဒီတော့မှကြားခဲ့တာအဲ့ဒီတန်ဃာတော်တွေကတော့တို့လိုချိန်မခံဘူးတို့လိုလည်းဟောမနေပါဘူးတို့လိုလာတဲ့ဟောနေရတယ်မောလာပြီ ဟိုချောက်ကဘေးတောင်မှာခိုင်းတာ အာချီတော့ပဲလာကြပြီအတဲ့ရပြီတို့ဝင်နေစံတော့က ဟောတာဆန် ဒီတို့နေစံတော့မှဖြစ်ခဲ့တာဟွာလာလာဦးလီလျှောတုံးတောင်နဲ့ချီမတဲ့ချောင်းနဲ့လေးခဲ့ရတာအဲ့ဒီတော့မှဖြစ်ခဲ့တာပထမသွေးကြောပေးနောက်တော့ကျော်ရိုးဟိုဟာကြီးချီပမိုးကြီးနဲ့ကုလုံးရောင်းအဲ့ဒီရောင်းရမှတန်းတဲ့တို့အဲ့ဒီဘာသာကယူဝဲဆင်ကျင်းပါပေးရတာလေ မှန်လား ရှမ်းကလည်းခိုင်းမလုပ်တာမခိုင်းမလုပ်ဘူးပြီးတော့ဗမာခိုင်းလို့လုပ်လုပ်တာရှိဗမာဘုန်းကြီးပိုးပြီးခိုင်းလို့မရသေးလာဟုကလည်းဘာမှလုပ်အဲ့တော့တို့ညီပြန်ကသာသီကပြင်မနာကတို့နေကြတဲ့နေရာကတခါများပေါ်ပြီးတော့တို့ကိုယ်လည်းမန္တပဲလို့ဆောက်ခဏခန်းထားအမြင့်ဘလောက်ထားအဲ့ဒါတော့ဝီကြီးချောင်းနဲ့အကြောင်းရင်းပေါ်ရင်းနဲ့လုပ်ပါဟင်အဲ့ဒီကနေကြံတဲ့အဲ့ဒီတွေးစိတ်ပဲဖြစ်ခဲ့တာလေအဲ့ဒီကဖြစ်ခဲ့တာဟုတ်ဗျာဒီတို့အားလည်းနေရာဆုံးတော့ဒုက္ခဆုံးတွေးတဲ့သဘောဟုတ်ဗျာပွာတာတော့ကောင်းမယ်ထင်လို့ပဲ မှန်လားပါ ဟင်ရလာခဲ့တာကတော့ဒုက္ခပဲ မှန်လားပါ ဟင်အခုလည်းကောင်းမယ်ထင်လို့လာတာပဲဟင်မောဝါရီကဒုက္ခလာပြီးတော့ငါကောင်းဘူးဟုတ်ဗျာဟင် ဒီတော့ပေးတာတော့ပေါ့ဗျာ ဟင် ဘုံဘုံလေးပြင်ပါမှာ သူကတော့ဥဒါအေးခေါ်ပြီးကိုမေးထုတ်စေချင်တာပဲဟုတ်ဗျာแล้วဥဒါအေးခေါ်ပြီးတော့မှာဟုတ်ဗျာမောဝါကဒုမဒီပဲမကြော်ရဘူးအဲ့နဲ့တော့ဟင်ဒီဘက်ကလည်းဂရီဝါကဒီပဲစိတ်ကမတည့်ရအဲ့နဲ့တော့အဲ့လိုလုံးမရတော့မှာဟိုတို့ခင်ဗျားတို့ဥဒါအေးပဲနိုင်ပါပဲဟိုဥဒါအေးပဲကျတော့ပြောရတော့ပါဟုတ်နော်အဲ့တော့တို့ကတော့ဒါနမြောက်ဖို့ထူထူအားပါမယ်နော်ပြီးတော့ဒါနမှာလည်းအရေးကြီးတာတို့ကစီရနာရေးကြီးဆုံးပါ
တို့သာတော့စေရနာဒါနနဲ့ဝတ္ထုဒါနနဲ့မျိုးခွဲပါစေရနာဒါနအရေးကြီးဆုံးပါအဲ့တော့စေရနာဒါနကတော့မဟာမြိုင်သွားမယ်ဆိုတဲ့ကဘာလူမယ်ပြီးသားပါဒီလာဖို့မလိုပါဘူးတို့လူဖို့မလိုပါဘူးအဲ့ဒီအရာစေရနာပြပြီးသားပါစေရနာအရေးကြီးဆုံးစေရနာထက်အောင်ကြိုးစားပြီးသားပါစေရနာထက်မထက်နဲ့အစဉ်မြင်မမြင်နဲ့ဆိုင်ပါနော်အစဉ်မြင်ရင်စေရနာထက်ပြီးသားပါနော်ဒီစီကောင်းမကောင်းနဲ့မဆိုင်ပါဘူးဒီစီများမများနဲ့မဆိုင်ပါဘူးစေရနာထက်မထက်နဲ့အစဉ်မြင်မမြင်ဆိုင်တယ်ပြီးတော့စေရနာကိုတန်ရှင်းအောင်လုပ်ပြီးသားပါနော်ငါလူတယ်ဘယ်ကိုယ်တော်ဘာပစ္စည်းဒီသုံးချက်မပါပါစေငါလူတယ်ဆိုရင်ဒိဋ္ဌိကြီးနဲ့တန်ခါဖြစ်သွားမှာဒီကိုယ်တော်ကကြိုးပြီးရဲ့ဘဝကြောင့်ဘာလို့ငါဥသီးနဲ့ရှာရတော့မယ်ဒိဋ္ဌိအကုသိုလ်နဲ့ရင်းရှာရတော့မှာပေါ့နော်နော်ပစ္စည်းနဲ့ပုဂ္ဂိုလ်ပေါ့ဆွဲလန်းရင်တဏှာဝင်မှာပေါ့ပစ္စည်းနဲ့ကိုလူကျင်တာလူတာလေတို့ကမုံရွာတွေတို့လူကျင်တာလူတာလားမုံရွာတွေကြိုက်တာလူတာလားဟုတ်ပါတယ်ဗျာဟင်တို့ပြောနေကြတို့ကြိုက်တာကြတော့မုံရွာဘယ်သူမှမတူဘူးဟုတ်ဗျာဒီတော့မုံရွာအမြင်ကတာနှမျိုးဟင်တို့မလို့ကျင်တာဒီလားလူလိုအမြင်ကတာကတကဟုတ်ဗျာဟုတ်တော့ရှင်ဗျာဟင်ပြီးတော့တို့လိုချင်တာမတူလို့ဟုတ်ဗျာအမေကတာတကတိုးရဲတာနေတာတရားလူချင်းလို့အဲ့တော့ဒီမွန်ရွာတွေလည်းဆိုမှာပါဘုရားရှိခိုးပြီးရင်ဆိုတတ်သလားပြီးမာရဓမ္မလူနဲ့ဆိုသလားဆိုပါတယ်ဗျာဘာပြောတာတော့ဟင်ဟုတ်ကလားမှန်ပါပါဟင်ဓမ္မတော့မေဖို့နိဗ္ဗာန်အနုဓမ္မဆိုမေဖို့နိဗ္ဗာန်နဲ့လျော်တဲ့ပฏิပတ်ခြင်းတော်အဲ့ဒီပฏิပတ်ခြင်းနဲ့ဘုရားပူဇေးဘယ်ဟာပူဇော်ပါသည်အဲ့ဒီပฏิပတ်ခြင်းနဲ့ဓမ္မပူဇေးတရားပူဇော်ပါသည်ဒီလိုမဟုတ်လားအဲ့ဒီပฏิပတ်ခြင်းနဲ့သံဃာပူဇော်ပါသည်ဒီလိုမဟုတ်လားလူဘူးသလားတရားတို့ကိုမဟုတ်ဘူးလေတရားနဲ့ပြောရပါဆိုဘာသာဆိုပြောရမှာမဟုတ်ပဲနဲ့လူဘူးသလားဟင်ကနေပဲခုကမတူပါသေးပါဘူးဗျာဥပမာမဲ့ဒီနေ့ညတို့ကတော့ကဟိုရောက်မယ်တဏှာကြီးဝတ်တဲ့ထားဟုတ်ဗျာတဏှာကြီးတရားအထုတ်တယ်ပဲထားကိုဖို့အဲ့ဒါတဏှာကြီးဟိုတို့ကြတောင်ကြတဲ့သွားတပါးတဲ့နေတဲ့ကိုတော်ကြီးသူဒီတရားလူကျင်လို့တို့တဲ့ကြောင့်ညာထဲမှာရှားနေကြတာငါတို့10မိနစ်တော့ကိုတော်ကြီးအတွက်လှူမယ်လို့ထိုင်ဘူးသလားတယ်ပါဗျာဟုတ်ကဲ့ပြောတော့ပဲလို့လေပြီးမှာငါရဘယ်တစ်ခါလူဘူးတော့ဟင်တို့တရားနဲ့လူဘူးသေးနော်တရားနဲ့လူဘူးသေးလူသားမှတရားအဖေကြီးဆုံးတရားနဲ့ကြတော့ခုနကရှုမှတ်လိုက်တယ်ဆိုတဲ့ခန္ဓာ၅ပါးနဲ့မဟုတ်ဘူးလားမှန်ပါဗျာခန္ဓာ၅ပါးနဲ့နော်ဟုတ်ခန္ဓာ၅ပါးနဲ့နော်မှန်ပါဟုတ်နော်မှတ်လိုက်တယ်ဆိုတဲ့ဒွေးဝင်သေးလားဘယ်တော့သင်ကြတယ်အဲ့ဒီကုသိုလ်ဘယ်တော့သင်ကြတဲ့ကုသိုလ်လဲအငြိချင်းမရှိတဲ့ကုသိုလ်သင်ကြတယ်နော်ပြီးတော့ကိုယ်တိုင်ကိုယ်ခန္ဓာနဲ့ရင်းစုတဲ့အတွက်အဲ့ဒါကိုယ်ပိုင်စုမဟုတ်ဘူးလားအဲ့ဒါကိုယ်ပိုင်စုအဲ့လိုသူများတင်ကနေဆွဲဟုတ်ကြဟင်တာသူများလူတွေလားကိုယ်လူလားဟုတ်တော့သူများဟာတွေယူပြီးဆွဲလူတာကြကိုယ်ပိုင်လူမဖြစ်နိုင်ဘူးတော့သွားဝဲတော့ငါကောကိုကဒီတိုင်းပေးလိုက်တာလားစစ်တဲ့တိုင်းပေးထားလားကိုကောတောင်းတဲ့တိုင်းပေးထားခဲ့တာလားဟုတ်ပါမလားဘယ်တော့တော့ထားလားဘယ်ထိုင်တော့ဘယ်လိုရပါလဲလားဟုတ်တော့ဟင်နောက်မှာဟုတ်ရဟိုကလည်းဘာကိုကဘယ်တော့ဖေးတဲ့ပါလို့ပါဘယ်နည်းနဲ့လာမှာဟ
သင်ကျေပါမောတာလားသင်ကျေနိုင်ဘူးကိုယ်ကသင်ကျေတဲ့ကုသိုလ်သူကပါအဲ့ဒါဘယ်လိုက်ကြိုက်တဲ့သူနည်းတန်ခါကြိုက်တဲ့သူနည်းပါဒါကြိုက်တာမဟုတ်ပါဘူးဟုတ်နော်အဲ့တော့ဒါကဘာလို့လူတာတို့ကစေရနာဒါနစေရနာချက်ဖို့နော်တန်ဖို့ပြောပြီးနော်ငါလူတဲ့ဒိဋ္ဌိပါနဲ့ဘယ်ပုဂ္ဂိုလ်ဘာပစ္စည်းလူတဲ့ဝတ္ထုနဲ့ပုဂ္ဂိုလ်ပါဝတ္ထုပုဂ္ဂိုလ်ဆိုရင်တဏှာပဲလေငါဆိုရင်ဒိဋ္ဌိပဲလေဒိဋ္ဌိတဏှာနဲ့လူရင်တို့ဒိဋ္ဌိတဏှာပဲရေးစားပြန်ရမှာပေါ့နော်တို့ကအများထွက်ချင်တာဟုတ်ကုသိုလ်လူချင်တာဟုတ်ကုသိုလ်လူချင်လို့ဒီအကုသိုလ်ကိုသွန်တာဟုတ်နော်အဲ့တော့တို့ကစေရနာကိုဒီခါထားပါအဲ့တော့မုံရွာကတက္ကသကမရေစေရနာကဝန်းထဲမှာရှိတာတို့မြင်နိုင်ဘူးတို့ကြည့်လို့ဟောရဘူးဘေးလူကမြင်နိုင်ဘူးမမြင်နိုင်ဘူးမမြင်နိုင်တော့ဒါကိုတက်တည်ထားရဘုဒ္ဓပြည်ကတက်တည်ပါအဓိကမဟုတ်ဘူးနော်ဩသူမူလာတရားမှာများတာပြည်နာတော်တော်ကြီးတာဟဲ့ဒုက္ခခံပြီးဒီလိုလာပြီးဒီလိုထူကြတာဟဲ့အလူကံပုဂ္ဂိုလ်သိအောင်လို့တက်တည်ခံထားတာဟုတ်နော်အဲ့တော့ဒါအမှုဖြစ်တာတင်နော်ကောင်းမှုဖြစ်တာလေဒါအမှုဖြစ်တာမဟုတ်ဘူးလားအမှုဖြစ်တော့တက်တည်ပါတော့မှန်ပါပါဗျာဟိုမူလာထဲမှာဟိုဒါခုမှုတို့ဒုရိုက်မှုတို့ဆိုတာဖြစ်ဘူးသလားဖြစ်ဘူးတာပဲဒါခုမှုဖြစ်တယ်ဒါခုမှုဖြစ်တယ်ဆိုလို့ရှိရင်အမှုဖြစ်တယ်ဆိုကြတဲ့ကအရေးယူခံမှာပေါ့နော်ရေးယူခံမှာပေါ့ရဲကိုယ်တိုင်လာရင်လားနနာကြီးရောက်တော့အုပ်ချုပ်သူကအရေးယူမှာပဲအရေးယူတာပဲအမှုဖြစ်တာဘူးအရေးယူတော့အမှုကဓာတ်နဲ့ခုတ်တာနော်ပါတော့အဲ့တော့ဘာမှုခေါ်လို့ဒါကိုမှုအဲ့တော့ရဲကဖြစ်ပြီးရက်ွက်ထဲကတောင်းငံကဖြစ်ပြီးဖမ်းတော့ဒါဖမ်းသွားတာမဟုတ်ဘူးလားလူခန်းပါဒါဘုံမှုလေလူခုတ်တာမဟုတ်ပဲလေဘာဖမ်းတော့ဘာဖြစ်လို့ဒါဘုံမှုလေလူကခုတ်တာမဟုတ်ပဲလေလူကနောက်ကအာဝေးအားမြောက်တယ်နော်အကျိုးနောက်ကအာဝေးအားမြောက်ပဲခါမရရှိသူနေ့တည်းရခါမဖြစ်ရမယ်တိတည်းရခါကတော့ဒါပဲလေလူကထွက်ခုတ်တာလားဒါကထွက်ခုတ်တာလားဒါကခုတ်တယ်ဆိုဒါကမှာမပေါ်နော်လူကအာဝေးအားမြောက်လေနောက်ကဟာဒါကခုတ်လူခုတ်ပြမလားပြပါဦးဒါကုမှတက်ထားလေဟုတ်ဗျာမှန်ပါဘာတော့တော့မလာကြရင်ဒါခုတာကျုပ်ခုတာမဟုတ်ဘူးနော်သမားဗျာဟုတ်နော်သမားဗျာအဲ့တော့လူဖမ်းသွားတော့ဒါပြထားကြလို့ရသလားမရပါဘူးဗျာဘာဖြစ်လို့သိနေတာလို့သိပါဗျာနော်သမားဖြစ်ပြီးဖြစ်နေအဲ့တော့တရားသူကြီးအစ်မှာအဲ့တော့သက်ဒီဒီကတက်မဲ့သက်ဒီဓာပါရတယ်လို့ညနေသက်ဒီဟောပါလေးရှင်ပါရပါဗျာဘယ်သူကဘာသာပြောတာပါဘယ်သူကဘယ်လိုလုပ်တာပါဘယ်တော့မှဘာဖြစ်ပါလဲဆိုတာညနေသက်ဒီအနည်းဆုံးနှစ်ယောက်ထားတယ်နော်တရားဆိုရင်တစ်ဖက်ဖက်လိုက်ချင်လိုက်ပါဘူးနှစ်ယောက်ဆိုဘယ်တော့လိုက်ဟိုတရားသူကြီးစိတ်ကောင်းရင်နော်ဆွဲကြဆွဲကောင်းရင်တဘုံတတာပေါ်မှာကြီးတယ်ဟုတ်ကြပေါ်မှာအဲ့အနေနဲ့လည်းထားအဲ့လိုထားလို့အမှုဓာတ်ကိုမှုသင်ရှားပြီဆိုတော့ဓာတ်ထောင်ချမှာမဟုတ်ဘူးလားဘာဖြစ်လို့ဓာတ်ကိုမှုဝေးပြဓာတ်ထောင်ချပေါ့ဥမာမဲ့အဲ့ဒါကို3နှစ်ဖြစ်တယ်3နှစ်လိုက်ဓာတ်ကတိတိရခံနှစ်များမှာလူကအာဘီအမြောက်မှုနဲ့နေ့တရခံတော့ပဲရှိတဲ့တဲ့နေရမယ်အဲ့တော့ဘယ်သူထောင်ချလဲဘာဖြစ်လို့အာဘီ
ကိုရအမေအမြောင်းလည်းတော့မောပါဖြစ်နိုင်ဘူးကြာဒါမှစေရနာရှိတော့ မရှိပါဘူး ဘယ်သူမှစေရနာရှိ လူမှကြောက်တာရှိရ အခုကသင်္ကန်းမှစေရနာရှိတော့ မရှိပါဘူး သင်္ကန်းကားပဲ မှန်လားပါဗျာ တို့ကခုတ်ခံရတာဘုရားကခါခုတ်ဘာနဲ့ခုတ်လို့တဲ့နဲ့ခုတ်ဟုတ်လို့ဟင်အဲ့တော့ပြောမှာဆရာတော်နဲ့ပေါင်းမှာငါခုတ်သွားတယ်ဆရာတော်ကဖွဲ့တယ်ပေါ့ဟုတ်လို့ဟင်တို့ကခုတ်အတူကခုတ်ခံရတာမဟုတ်လားဟုတ်နော်ဟင်တို့ကတော့တိုင်မှာဗျာဥဒ္ဒါအေးဘူးဘုရားကတရားဓမ္မတွေတို့လာပြီးသင်္ကန်းနဲ့ခုတ်သွားပါပဲဆိုသင်္ကန်းခုတ်ဖို့ကြီးတဲ့တိုင်မှာဘယ်လိုဟင်ဟုတ်နော်အဲ့တော့သူကတက်တည်ခံပဲသူမပါရနိုင်ဘူးစေတနာဘယ်တော့ကြီးတယ်မကြီးတယ်လို့သူကြည့်ရမှာဘူး မှန်လားပါဗျာ သူအဓိကမဟုတ်ဘူးတရားဆုံးဖြတ်ပြီးရင်ဒါကတော့အင်တိုင်းယူခြင်းယူမယူခြင်းယုံထားခြင်းထားဒါမှမဟုတ်ရေစကားမဲ့သူချက်တူရီတာများပါလားဟုတ်ဗျာဒါကအဓိကမဟုတ်ပဲလေနော် မှန်လားပါ သဘောပေါက်တယ် ပေါက်ပါတော့ပါရဲ့ဗျာ အရေးကြီးတာစေတနာထက်ဖို့ မှန်လားပါ နော် မှန်လားပါ စေတနာထက်ဖို့အရေးကြီးဆုံးစေတနာတန်ဖို့ငါဝတ္ထုပုဂ္ဂိုလ်မပါပါနဲ့ မှန်လားပါ နော်ငါဝတ္ထုပုဂ္ဂိုလ်မပါဘူးဆိုတာမတွေးခြင်းမှထင်တယ်နော်မတွေးခြင်းမှတွေးရင်တော့ငါဆိုတာဘယ်ကူတော်ကြီးကိုပါပါမှာပေါ့မတွေးခြင်းအောင်မှားရမှာနော် မှန်လားပါ သူနေတဲ့အချိန်ကြီးကြီးဆုံးပဲ မှန်လားပါ မှန်ပြီလားဗျ မှန်ပြီပါ သူတို့မောင်လာပြီးထောက်ကြအောင်မထောက်ကြအောင်မဟင်လူထောင်ကြမလားဒါဝရင်သာထောင်ကြမလားထောင်ကြအောင်မထောင်ကြအောင်မသင်္ကန်းခုတ်မှုလေသင်္ကန်းခုတ်မှုနဲ့သူတို့ထောင်ကြအောင်မကြားခြင်းလားဘယ်လိုကြားကြည့်ပါဗျာ โอ้ဗျာမင်းတို့မကြခြင်းဘူးလေပြောသေးဘာလို့လာခုတ်တော့ခုတ်ကြပါပဲလေနော်ဟိုတို့ပါလားကျုံမသိရင်ဘူးမရှိရင်သူရဲ့လားဆုံးနေသူနဲ့နာပဲဘူး မှန်လားပါဗျာ နော်ကျုံမမှုပါရောပါရမီရတယ်သူ့မိကြီးပါရမီကနေနေပါတဲ့နိုင်တာဟုတ် မှန်လားပါ တော်မူဒါနသည်ဟိုဟာနတ်ပြည်ရဲ့စောင်းတန်းနိဗ္ဗာန်ရဲ့တကားဝလို့ဆိုထားတာ မှန်လားပါ ကျုံမမှုပါမှနိဗ္ဗာန်တကားဝ မှန်လားပါ ကျုံမမှုမပါရင်တော့စောင်းတန်းလောက်နဲ့ပြီးသွားမှာပဲဒါနတ်ပြည်တဲ့ပူရတော့ကြီးတာကြာအောင်မဲထောင်ကြအောင်မဲထောင်ကြအောင်မဲဟင်ဘယ်လိုကြားကြလားဒါမျိုးတော့ဆယ်ကကြဟုတ်ကလားဗျာအဲ့တော့တို့ကသီရနာကိုအဓိကထားမှာနော် မှန်လားပါဗျာ နော် မှန်လား ဒီဘုဒ္ဓပြည်ပြည်လေးအဓိကထားမယ်နော်လူတော်တဲ့ဒုပြောကြီးကတန်ခါအာယုပြုထူပါအကျင့်ကိုအာယုပြုထူပါဟုတ်ဗျာကိုရောကြီးအာယုပြုထူပါနဲ့ မှန်လားပါ ကိုတော်ကြီးကလည်းဒီကနေ့ပြီးမလားနဲ့တင်ကပြီးမလားအာဟုတရားမဟုတ်ဘူး မှန်လားပါ ပစ္စည်းကတော့ဒုတို့ဤတို့မဆုံးလည်းပြန်ပါအလူရှင်တွေကတော့ အားကိုးရပါဗျာ ဒီမှာပဲ မှန်လားပါ အပြည့်နဲ့အစည်းတွေကြီးတယ် မှန်လားပါ အာဟုတရားမဟုတ်တဲ့ကိုတော်ကြီးအာမကူပါနဲ့သင်္ကန်းအာမကူဝတ္ထုအာမကူပါနဲ့ကိုကိုအာမကူပါနဲ့အဲ့ဒီစေနာကတော့ဖြင့်နိဗ္ဗာန်ထိတာဝန်ယူပါတယ်မပြည့်စည်ပါဘူးနော်ကိုယ်ပိုင်ပါပြီးသွားတယ်ခုနောက်လည်းပါမှာပါနော်မထားကြရပါဘူးနော်သူဘုရားကြီးပါကျင့်ရတဲ့အကျင့်တိုင်းအာယုမှားလို့တိရစ္ဆာန်ဖြစ်တာတော့သူတရားပါသွားတာပဲမြောက်မင်းကြီးတဲ့ငုံမင်းကြီးတဲ့ခေါင်းမင်းကြီးတဲ့လေပါသွားတာမဟုတ်ဘူးလား ပါသွားတာပါ ပြည်နာပါသွားပါတယ်အာဟုပါပြည်နာအာဟုပါမပြည့်စည်တဲ့အာဟုပါနိဗ္ဗာန်ကြမှာဆုံးမယ်ဆိုတာတော့မဆုံးပါဘူးဘုရားရဲ့ဘုံတော်နာတာဒီကနေ့ဒီတူသုံးပါဘုရားကပြိဋိဘာသံသွားတာလေ မှန်လားပါ သူ့သာသနာမဆုံးမချင်းဟောဘုရားရဲ့ဘုံကသူလူခဲ့တဲ့ဒါနပုသူကြဘုံတော်နာတာကလေကာတော်နန္ဒာသူဆောက်ပြီးခဲ့တဲ့သီလဗျာညာတော်နန္ဒာသူဆောက်ပြီးခဲ့တဲ့သူပွားများခဲ့တဲ့ပညာကဗျာဝိပဿနာကဗျာတဘိုးတော်နန္ဒာကသူအထုတ်ခဲ့တဲ့သမထကဗျာဟုတ်ဗျာအဲ့တော့တို့ဘုံတော်နန္ဒာခုချိန်ဒီခံပါရတော့
Sirena Pedoma, Majesty Babu, Majesty Sirena Ku, don't you be some, no? Agu the amount of Poku Amgu, to a jingle Agu, Yavi, no? Get like to Yasu, Bandi, Bambara, Wota, Rukato, Mosanataya, Nepanata, Isikriya, Imani, Kadapa, Utuni, Sankata, Tima, Sankata, Tima, Sankata, Tima, Bandi, Sinkaya, Yang, Yadito, Ito Mato, Muyo Night, Itaya Bundo, Kaliwa Night, Itaya Bundo, Ayaka, Ayikama, Apollo D, Ambara, Rota, Rukato, Mia Aluma, Modanataya, Lumyam, Nibanata, Swekia, Kanakia, Nibango, Sikranataya, Yemi Guri, Udaya, Udita, Izuye, Imani, Kadapa, Utuni, Swan, Sashito, Iluwetu, Suzurubu, Kata, Adana Donat, Kansongleye, Shito Muto, Angaro, Shinga, Bawa, Ima, Seka, Udambago, Shimbaya, no? To body di Barigaro, Buja, Tomboya, body Nanuti Javitare, pay body Nedwa, Adawa Goma, no? To Adawa Gomutoya, too. Ijami Punya, Adawa Kaya, Shimbaya, the Vito, Idana Kudu, Nakudu, Aona Kudu, Adoria, Ibaroi, Oya, Ujong Pito, Nekui, Taukapan, Sipasita, Shimbaya, now we jam, no? Kuna to yoga pipi bete dia boli. To amupike ine o nyani tati dia usia pelu. To di made you tati nata di siama. Obya. Tati sida ku to kubu ni bwa yin. Dulu tati lai di. Mame na na o ke mame na kaya kubu ya. To tati lai ba ne. To kini de se ri. Dulu ku tadi aku, dia dulu mah dulu, tunai buku, dulu budaya mahu, ini siapa ni? Juga tiga ni, nyawa mah dari sawi, taruh kopi, cuci apa? Tidak apa? Kalau dulu boleh dua apa mana? Ini baru nyawa no. Buku tadi aku. Turu dua cupu lupu, sejaku, kisi nanya jauh ya mano, ni nyanyi mana, ubah mana, Tony ini nasi cuci munga labi dulu dah labi saya lagi benda lomba, ni, apa yang saya jawab mahu pak, tu dia boleh jawab, benda lomba. Ini jual dua ya. Kurang dia umur umur berapa? Zaman ini saja le, kujang kongkara tu umur apa? No? Umur umur. Bila sirena babanya wiwa. Orang ni jangan orang cepat sini. Kerana wiwa tu,
อิจาโนปุญญาภาคังตาบะตัตถานะดีมาရှင်ဘုရားဘုရားတပည့်တော်တပည့်တော်မတို့ယနေ့လူတိုင်းရသောဒါနကုသိုလ်ဟောက်တည်ရသောသီလကုသိုလ်ပွားများရသောဘာဝနာကုသိုလ်ဘုထုပုံညာဘုဘာကတို့အားလုံးသာကြတပြာခလုံးမင်းအောင်ပြီးမြိုင်လောင်ကျွမ်းပြတ်သုံးစီ